Dene. Tiga jo pucha sen sao samena taum zenele. Tambre sain naba uga ka timyuda pia jinchao. Lulu. Ai sema. Ai apula wibeye. Ai apula wibeye nemyoshide. Apudo joye. Apudo joye nemyoshide. Ma. Mesi na nakao. Sha. O. Ilo. Leke. Tana alawa. Dibe. Dulu wemuzo. Tumwa unge mbiyona. Hesoro huwa. Leke. Tambe sa mbono. Tambe sa mbiyore kama. Na kusama wa. Uka kaajibe. Tandi rena da kuwe. Dobna da. Dada ma. Kudla wibe kudu ye juma be shida. Obi tambe sa naba pabjelo kube kabe kia na bebo. Kuzelo ye kaunde ma bono wiji bane wone te daba. Arama kuzelo dibe aku kudla wibe be bebeo aku la wibe be bebeo te chani biora hobo. Wiji pisinga se biora wiji pisinga se biora kuzelo wa kana woma pini te pisinga bo biora na be miasi. Na naka sha ko ne patat da lo pyo ni da ha so mi sin na naka sha ko so so du phit chin du phit da bo bo witi ko ni ma phit da men sa dora witi ye mano dora witi ye sa ye phit sin ko hmi pi ma so tat si phit da bo lo sa phit sin phit de witi ba le ko ne ne le a ni du da da bi me ti ka jo ma ro sa do wa sa pai ma chi da bo da me ti ka jo wa yu yu ne ko โจวิมาเตยมาผิดตาหมดโยมมาเต็มไปได้ผิดวิธีการเนี่ยโหเนเนะได้อ่านไปนะครับโหตัมเมสันน่ะบาอุปกะตะญูเป็นพิยะเจนจังสักคูเนี่ยสาโดสัญญาติเป็นสาโมทโยโกมีจาติตัมเมสันสึกกาหริยะวะโกมีมีอะมะโดจาตัวเปียวเนี่ยเอาซะมาโยมเสียเอาโหวิธีชาติอ่าน ตาเป็นซาดอราวิธีโจเจียเมเจียเมดีดาบวินบวินกาสลนาบวินโกเปสินาเป็นซาดอราเวซันสกุวินีตัมเบสาฮอบีดีนิโกเซโรจีทามะเนาะเป็นซาดอราเวซันปิรอสกุวินีปิยอัมเบสาฮอบีสกุวินีโซดากาสกุวุโดปิดาถ้าซอยินตัมเบสันอุโรจี ตามนี้เนี่ยสะอุโลปิดาหมอบุลีอะเรียวโตมีดาถ้าสมมุติมีอ่ะปะตูถ้าสมมุติว่าอาเทวนะตัตติเนี่ยจี้แต่กรรมมามีอ่ะตูมาจีสุปิดาอยู่อาเทวนะตัตติก็เนาะอนันตะเนี่ยต้องပြောเลยอนันตะဆိုတာစိတ်ရဲ့ဖြစ်စဉ်တစ်ခုအဲ့စိတ်ဖြစ်စဉ်တစ်ခုကအာကောင်းစေခြင်းတယ်ဆိုရင်အာเทวนะตัตติပါရမယ်ဒါပေမဲ့အာเทวนะဆိုတာဥစ္စာလို့ ပါဠိလေးရတဲ့အတိပါတယ်ပုရိမပုရိမကုသတ္တမှာပိစိမနံပိစိမနံကုသတ္တနံမှာလေကုသိုလ်အချင်းချင်းဖြစ်ရမယ်ပြီးတော့ပုရိမပုရိမအာကုသလတ္တမှာဒါဆိုအာကုသိုလ်ချင်းချင်းဖြစ်ရမယ်ပြီးတော့ပုရိမပုရိမကရိယာရတဲ့အခုကစတင်မဖြစ်နေတယ်တခုနဲ့တခုကမတူဘူးတခုကပင်စာဝတ္ထုတခုကအရိယဝတ္ထု မြတ်တူအဲဆိုမြတ်မလို့ရင်ပုံမှန်မှတ်တာဘယ်တော့မှအားမရှိဘူးဒါကြောင့်ဘုရားမေဇောစေတနာတစ်ခုကြီးဘုရားမေဇောစေတနာဘုရားမေဇောပြတဲ့ကုသိုလ်တမောအားလို့ဒါမှသူရရှိမှရှိနေတာကကရိယာမနောရဝဇံပြောပြောဘောတော်ပြောပြောအားလုံးကတူတူပဲကရိယာတို့တစ်ခုကမြတ်တူဘူးမြတ်မလို့တဲ့ဘယ်သူအားနေတယ်အားနဲ့လို့ဘဝတစ်ခုတည်ထောင်တဲ့တည်သူအကျိုးပေးနိုင်စွာမရှိဘူး ဘဝရပြီတဲ့ပို့ပို့ကမှ30ရာပေးနိုင်တာလူတွေကတော်တော်များများကကုသလိုလိုလိုက်ပြီးဆိုရင်ဒီဘဝမှာမရှာလဲရနိုင်တဲ့ပစ္စည်းကိုမျှော်လင့်ကြတယ်ကုသလိုလိုက်တယ်ချက်ချက်ကျိုးလို့နေတယ်ချက်ချက်ကျိုးလို့နေတယ်ဆိုရင်သူကမတူတဲ့တတိနဲ့ဂျေဇုပြုတဲ့အရာတနည်းပြောရင်အားမရှိတဲ့အရာကသာ ကျိုးပေးနိုင်တာအားရှိတဲ့အရာကျိုးမပေးဘူးဘာဖြစ်လို့လဲသူကဥပမာဘောနဲ့ကြည့်မယ်ဆိုရင်ကံမဘောဝဥပပတိဘောပေါ့နော်ကံရဲ့ပြီးတော့ပစ္စည်းဥစ္စာတော့ခန္ဓာရဲ့ပေါ့ဒီနှစ်ခုကိုတော့ပြီးနိုင်စွမ်းရှိတာကတခြားကံမျိုးစားတနည်းပြောရင်ဒုတိယဆုံးမှနေပြီးတော့တတမဇောတိကနှစ်မျိုးပြီးနိုင်တယ်
ဘဝလည်းဖြစ်စင်နေတယ်ပြီးတော့အဲ့ဘဝမှာရရှိမဲ့စီးစင်ဥစ္စာကိုလည်းပဲပေးနိုင်စွမ်းရှိတယ်ဘာဖြစ်လို့လဲသဘောတူတဲ့သတိတွေကနေတော့ထောက်ပံ့တဲ့ကျေစုံရှိလို့ဒုတိယဆုံးအကြည့်လိုက်လေဒုတိယဆုံးအပြည့်နေလားဆိုတော့ဒါမျိုးဆိုတော့သဘောတူတယ်လေဒါကြောင့်ဘို့ဒီစိတ်တူကိုတူတယ်ရှိတဲ့နေရာမှာလောလောအောင်မြင်ဖို့လွယ်ကူတယ်စိတ်တူကိုလည်းမပြည့်စုံပြောနေရပြောနေရတာနဲ့တည်းပဲအလောက်ကမဖြစ်ဘူးဒါဆိုဒုတိယဆောကစားပြီးတော့တရမဇောတိအာဟာကောင်းတယ်တရမဇောအာကောင်းဆုံးဒါကြောင့်ဒုတိယဘောမှာအကျိုးပေးတာဘာဖြစ်လို့လဲဘယ်နှချိန်တော့သူအကျိုးပေးရတယ်ပရမဒုတိယတဏိယသရုဒ္ဓပိသမစတမအာဟာပူပူကြီးလာတယ်ပရမကအာမရှိဘူးဒါပေမဲ့ဒုတိယကျတော့အာတစ်ခုဖြစ်လာတယ်တတိယကျတော့အာသုံးခုဖြစ်လာတယ်စတုတ္ထကျတော့အာလေးခုဖြစ်တယ်ဒါပေမဲ့တတိယကျတော့အာအကြီးဆုံးဖြစ်တဲ့တွင်ဒုတိယဘောကအကျိုးပြီးတယ်အကျိုးပြီးတာကဘောကတစ်ခုပဲပြီးတာပေါ့ဘောကနံပါတ်1ခန္ဓာကိုယ်လည်းပြီးနေစွမ်းရှိတယ်ပြီးတော့အဲ့ဒီခန္ဓာကိုယ်နဲ့ပတ်သက်တဲ့၃စရာအာလုံးကိုလည်းပြီးနေစွမ်းရှိတယ်ဘာဖြစ်လို့အာသေဝနာတတိအာကောင်းလို့အခုဥစဉ်တော့ကြည့်မယ်နှစ်ခုကမိယမတူဘူးမိယလို့လည်းသိရတယ်ဘယ်လိုနည်းနဲ့မှအာမရှိဘူးအာမရှိတော့သိရတယ်ဗျာပုံစံမတူတဲ့တွေအာမရှိတဲ့အရာတော့ဟိုဘက်ကဖြစ်ကွာ confirm တယ်အာရှိမှဦးဇေဘောတောင်းနာတာပြင်ပြင်မယ်သဘောဒေါနာတာပြင်ပြင်မယ်တောင်းနာတာဒေါနာတာပြင်သိရတယ်ဟိုဘက်ကနေမှာပဲဟုတ်ပြီနော်ဒါကြောင့်မို့တဲ့တူသောမိယဝတ္ထုရှိသောစိတ်မှာအနန္တပစ္စည်းကိုမိယတဲ့ဖြစ်တကယ်ပြောဆိုရင်မတူတဲ့မြာရှိတဲ့စိတ်ကနေတော့အနန္တတတိနဲ့ခြေစပြုခံရတယ်။ဘာကြောင့်လဲဆိုတော့စကုဉ္စမိမာလည်းတံပေစာတူတဲ့မြာရှိဖို့မတူတဲ့မြာရှိတဲ့စိတ်ကနေပြီးတော့အနန္တတတိနဲ့ကူလာတာ။အနန္တဆိုတာအခြားမရှိဇတဖြစ်တာကိုပြောတာ။အဲဆိုတော့သူကတတိကမတူဘူး။တတိမတူတဲ့ပြန်မတူတဲ့တတိနဲ့အတူပေါင်းတဲ့စိတ်နဲ့များအားမရှိဘူး။အဲ့တော့အနန္တပစ္စည်းကိုမရတဲ့တွေ့ဆိုလိုတာကမိယတို့မရဘူးမိယမတူတဲ့စီကရတာစကားကြီးတာနည်းနည်းလေးသူကစာတန်စစ်တယ်တူသောမိယဝတ္ထုရှိသောစိတ်မှာအနန္တအနန္တပစ္စည်းကိုမရတဲ့ဖြစ်တူသောမိယဝတ္ထုရှိသောစိတ်မှာဆိုတော့မတူတဲ့မိယရှိတဲ့စိတ်ကဟုတ်ပြီနော်ဒါကြောင့်သဘောတူတော့အထောက်အမှကင်တော့ယောက်ျားကဲ့သို့ဆူလူတာကစိတ်တူကိုတူတငယ်ချင်းစီကအထောက်အမှမရတယ်လို့လေတဲ့အာနေတဲ့တွေ့တဲ့အမြဲတမ်းဘာဖြစ်မလဲအာနေတဲ့တွေ့အာငြိရတာကိုခံစားနိုင်စွမ်းမရှိလို့လက်ခံရလက်ခံနိုင်စွမ်းရှိတယ်တဲ့ဒါကြောင့်သူကဘာဖြစ်လဲဟိုဘက်ခါပဲဖြစ်တယ်တဲ့အဲ့တော့ဥစ္စာကြည့်ရမှာကဝိသီလေးကိုနည်းနည်းကြည့်ရမယ်ပြီးတော့ဝတ္ထုလေးကိုနည်းနည်းကြည့်ရမယ်အဲ့ဆိုနောက်ပိုင်းတော့နည်းနည်းနိုင်ကြရမယ်။တပိုင်းကပကိန်းပိုင်း၊ဘိုင်းကဝီတီပိုင်း။ပကိန်းမှာပကိန်းမှာလို့ဆိုတော့ဝတ္ထုကျင်တာ။ပြီးတော့ဝီတီမှာဆိုရင်ပင်စာဒွါရဝီတီ။ဒါလေးကလည်းနည်းနည်းအောင်တော့မှတ်ကြည့်။ဟုတ်ပြီနော်။အဲဆိုရင်စက္ခုဝိညာဉ်စတဲ့စိတ်တွေကပင်စာဝတ္ထုကိုမှီတယ်။တံပရိစ္ဆန်ကဟရယောဝတ္ထုကိုမှီတယ်။မှီရမတူဘူး။ဒီလိုမျိုးမှီရမတူတဲ့စိတ်နဲ့အနန္တဖြစ်နေတဲ့အတွက်အမရှိလို့အာရုံရတာပေါ်မှာခံစားနိုင်ဘူးတဲ့ဒါကြောင့်မို့အိုဘက်ခါပဲဖြစ်ရတယ်တဲ့ကျွန်တော်ကြည့်လို့ရတယ်ဒီတန်ရေးရမလို့ပြောတာမဟုတ်ဘူးနော်ဥစ္စာတို့နည်းနည်းတော့ကြက်ထက်တယ်နဲ့သွားမလို့တဲ့တခါကျရင်ဒါကြီးကြက်ပြီးတော့ဒီလိုတော့ရည်ရင်တန်တရားအောင်ဖြစ်အောင်မှာတိကျမှိုင်တာပေါ့ငါတို့လိုစာစစ်တဲ့ပုဂ္ဂိုလ်တောင်မှမှန်ကြီးရတာသူကြတော့ပါလေတန်ကြီးတယ်ဆိုတော့တိမ်မောတင်မှုလေဒါကြောင့်မို့ကိုယ်စိတ်ထဲမှာရှိဖို့လိုတယ်ပြီးတော့အချက်လက်မှန်ဖို့လည်းလိုသေးတယ်ဒါဆိုရင်ပင်စဝတ္ထုနဲ့ဟရိယပုထုဝတ္ထုအတူတူဒါကြောင့်အာယအာယောရသကိုမခံစားနိုင်ဘူးအဲ့ဒါဘာဖြစ်မလဲဟိုဘက်ကဒါမေးမယ်မေးဘူးတယ်ဗျာတံပရိဆိုင်နှစ်ပါးဘာဖြစ်လို့ဟိုဘက်ကဖြစ်ရတယ်လဲပေါ့အဲ့ဒါ50နဲ့ခွန်ကမေးဘူးတယ်အဲ့တော့မှားတာသေးတယ်ဒီနေရာမှာနားလည်လွယ်အောင်လေဝီတီစိတ်အစဉ်ဖြစ်ပေါ်အနန္တပစ္စည်းသဘောကိုတတိပြုပေးပါတဲ့သူပြောတာကဝီတီကိုပြောတာဥစ္စာတော့ကြည့်လိုက်တာကပကိန်းမှာကြည့်တာဟောတူအောင်တူလေပြီးတော့
ဝီကြီးစိတ်ဆင်ကြည့်မလို့ပြုတ်ပြတာဘွင်ကားဆလနာဘွင်ကောပစိတာပင်စတော်တာဝေဆန်စကောဝိညာဉ်စာတိဆိုရင်တောတာကနာဇေဝကာယပြီးတော့တံပရိဆိုင်နတ်တိရဏအဝတော်အဇောတရားမျိုးဆိုပြီးတော့ရှိစိတ်ချုပ်ပြီးနောက်စိတ်ဖြစ်လာတယ်အစင်စင်ကျေစုပြုသွားတယ်အဲ့ဒါအနန္တရာအနန္တရာကတော့စိတ်အလုံးဖြစ်ဖို့ပဲတောတာကိုယူတာအဲ့ဒီစိတ်အာလုံးဒီတတိတူရမယ်တော်မောဟောကုသအတူတူပြုအမခန္ဓာဟောကိုစိတ်အစဉ်မပြတ်ဘူးပဲသူကတောင်းယူတယ်။စိတ်စဉ်မပြတ်အောင်တောင်းယူတဲ့ကြားတဲ့ကပြတ်သွားတာရှိသေးတယ်။နှစ်မျိုးတစ်မျိုးကအာသိညတ်သုတိကြံသွားတယ်။ပြီးရင်ပရိသေပေါ်တယ်။အဲ့ဒီပရိသေပေါ်တဲ့အချိန်ကစပြီးတော့သုတိကြတဲ့ဒီလုံးဝမပေါ်ဘူး။စိတ်မပြတ်ဘူး။ဒါကကံရဲ့နေရာမှာပဲ။သူကအာဟေကုဒလာဝိဘေဥပေခာတန်တိရဏနဲ့ဖာနေရတဲ့ပတိတန်ဒီနေလာတာအဲ့ဒါကဘယ်လိုဝိညာဏပစ္စယနာမရုပ်ကံမာလေဝိညာဏဆိုတာတခြားဝိညာဉ်မဟုတ်သူမှကြတော့အာဟေကုဒလာဝိဘေဥပေခာတန်တိရဏဒါမဲ့သူနေတာအဲ့ဒါမဲ့နေပဲနေတယ်ဒါမဲ့ပတိတန်ဒီဘဝင်သတိဘဝင်ကဘာလဲအာဟေကုဒလာဝိဘေဥပခန္တနိနာနဲ့သူဘဝရင်တည်းနေတယ်။အသက်ရှင်လို့ဆိုအသက်ရှင်တာမဟုတ်ဘူးလေ။ရုပ်ဇီဝတာရှိတယ်၊နာမ်ဇီဝတာမရှိဘူး။ဟုတ်ပြီသူသိတယ်။ဒါဆိုပြိဏ္ဍေတူတယ်၊ဘဝတူတယ်၊သုတိတူတယ်။သုတိကြားတာနဲ့တကယ်နေပြ။နောက်ထပ်သူအတ္တဉာဏ်ကဘောကသိမြင်ပေးသွားနိုင်တယ်။ဝိတိမောဘမှတ်သား။မဲမကြမ်းနဲ့လေသွားနိုင်တယ်ကြည့်။သွားနိုင်တယ်။ဆာမတ်တကရီကတော့သူတိပြမပြမမရှိဘူး။ဆာမတ်တကရီကတော့ပြည့်လို့ဇာမွန်ဆောင်လို့တနည်းပြောရင်ဝတီမပြည့်လို့ဇာမွန်ဆောင်ဆိုရှင်းရှင်းနားလည်ဖို့ဝတီမပြည့်လို့စိတ်ဖြစ်မှာအကျိုးပေးတာလေ။စိတ်မဖြစ်ဘူး။အဲ့ဆိုတော့သိကြရတယ်ပြမဖြစ်ဖက်မရှိဘူး။ပြမဖြစ်မှမရှိဘူးလေ။ပြမပြည့်နေစေသူလည်းဆန်ကိုမဆန်ဘူး။ဆင်ခဲ့ဒါမဲ့သူဒီဇံရဟတဲ့ပို့ပြတယ်တော့ဘယ်လိုမရဘူးအဲ့ဆိုသူကခွင့်ရကကာမတုရိခွင့်ရဘုံမရှိတယ်ဟုတ်ပြီနော်အဲ့ဆိုခွင့်ရဘုံသူပြန်လာချိန်မှာစုတိပြတာဒီပါလာမှာပဋိသင်္ခေခက်ကြည့်ဘောတခုလုံးဘယ်တော့ကြာတော့လဲသူခန္ဓာဝေထိန်တာလားကပ900ကပ900ကြာတယ်စိတ်ပြစ်လားမပြစ်ဘူးအနန္တရတ္တိမပေါ်ဘူးဒါမဲ့အနန္တရတ္တိကြောက်တော့မပြောက်ဘူးမပြောက်လို့ထပ်ပြတာပေါ့ဆိုတိရတယ်ပြိဒံလေးပါပြိဒံလေးကာမပြိဒံလေးဟုတ်ပြီနော်နောက်တစ်ခုကနိရောဓသမပတ်နိရောဓသမပတ်ဝင်စားတဲ့ပုဂ္ဂိုလ်ကတော့ခွန်ရည်ခွန်ရည်လုံးလုံးစိတ်လုံးဝမဖြစ်ဘူးအဲ့ဒါဆိုရက်သွားတာကတော့ရက်တာပဲဝိတိကိုမမေ့ပါနဲ့ဘယ်မှာရက်တာလဲဝိတိချက်ကြည့်နိရောဓသမပတ်ဝိတိအကုန်ပါလေအဲ့အရင်ကပြရတယ်ညာမာတိညာနာတိညာဟာပရိကံရေဘယ်တော့မှမတော့ဟာပရိကံသဒ္ဓါဥအပ္ပနာဝိသိမဟုတ်ဘူးလားအပ္ပနာဝိသိစဉ်သိကြမှတ်တာပါပရိကံဥပ္ပဇာဆိုဘုရားကပါလို့ပါလေလေပရိကံဥပ္ပဇာလို့တော့ကိုယ်ရယ်ဘူးပြီးတော့ေဝတိညာနာတိညာကုသိုလ်ဓမ္မောရိယအဲအဲ့ဟာတော့လာလို့လာမယ်ဒါစိတ်ဖြစ်နေတော့မောပြီးတော့ဒီလိုတရားရရရပြီလေရလို့ရပြီအဲ့တော့ဘာဟောနိရောဓဟောတယ်ချုပ်သွားတာအေးချုပ်သွားပြီစိတ်ပြစ်လာဒါမဲ့သူဖြစ်လာမှာပါလေဟိုနာမိဘသဘောအရဏဘဒါဆိုလို့ဝိတိမှာတော့နိရောဓလို့သူကရေးထားတာဟုတ်အဲ့နိရောဓကိုခဏဖယ်လာအဲ့ဆိုရင်နိဝတ္တိယနာမညာရေဟိုရေကြားတယ်မှာရည်လားပနေရည်လဲခနေရည်လောမဖြစ်ဘူးဒါကြောင့်ဘောအန္တရာတတိကိုကာလနဲ့ပြောလို့လည်းမရဘူးအချိန်နဲ့ပြောလို့လည်းမရဘူးသူပေါ်ရင်ပေါ်မှာပဲအဲ့ဒီနှစ်ချိန်ပဲသူရက်တာကျန်တဲ့ချိန်ကတော့မြေတန်းစက်တာရက်တဲ့ချိန်တော့မရှိဘူးလုံးဝမရှိဘူးဘာကြောင့်မရှိမလဲနေပါမှာမပြန်ပါဘူးတန္တရာမဆုံးသေးတဲ့ယူအန္တရာတတိကရက်ကိုမရဘူးသဘောတူတူမတူတူသူဖြစ်နေတယ်ဒါအန္တရာတတိကိုအဲ့ဒါတကယ်လို့နားလည်ထားမှာခဏကြာကိုယ်စင်တဲ့တော့ရနေမှာဆိုတော့ကိုယ်စင်တဲ့ရတဲ့မှာပါဘူးဟုတ်ပြီနော်
ဒါကြောင့်အစင်းစင်ကျေးဇူးပြုသွားပါတယ်တဲ့ဒီနေရာမှာသံဃာဆိုင်ရဲ့မိယဝတ္ထုကခရိယဝတ္ထုဖြစ်နေတယ်အဲ့ဒီရှေ့မှာဖြစ်ပြီးတော့သူ့ကိုကျေးဇူးပြုမယ်စက္ခုဝိညာဉ်သမောသောတာဝိညာဉ်သမောခန္ဓာဝိညာဉ်သမောဇေဝဝိညာဉ်သမောကာယဝိညာဉ်မိယကြတော့သူရဲ့ဆံရဝတ္ထုနဲ့စက္ခုသောတာခန္ဓာဇေဝကာယဝတ္ထုဖြစ်နေကြတယ်ဒါကြောင့်ကိုမိယလုံးဝမတူပါဘူးတဲ့မိယမတူတဲ့အတွက်အားမရှိတော့အာရုံရတာကိုမခံစားနိုင်ဘူးဒါကြောင့်ဥပက္ခတမျိုးပဲသူရှိပြတတ်တာကိုကိုယ်ရဲ့စိတ်ထဲမှာဖျောက်လိုက်ကိုယ်တည်းရတဲ့မှန်ပရမတ်လို့ဆိုရင်မိယမတူတဲ့အတွက်အားမရှိဘူးအားမရှိတော့အာရုံရတာကိုမခံစားနိုင်ဘူးဒါကြောင့်ကိုဥပက္ခဖြစ်တယ်ဒီလောက်ခံရပြီအဲ့ဒီတော့ချင်းနေတစ်ခါကျလေလို့သွားတာမြင်လို့ရပြာလို့အစားကြရမှာမြင်လို့မှုံသွားဆုံးပါမှာအဲ့တော့တော့ဒီလိုမျက်လုံးကပြတော့တယ်မတူပုံလေးကိုဆိုမှတ်ထားဖို့ကပင်စာဝတ္ထုနဲ့ခရိယဝတ္ထုဒီလိုမျိုးတော့တယ်ဟုတ်ပြီနော်သူဥပမာအပြည့်ပြောရမယ်ဆိုရင်တဲ့မိမိရှင်းနိုင်ဖြစ်သောစိတ်နဲ့မိယာဒူမာအားရှိသည်ဆိုရတွင်တဲ့သူရဲ့ရှင်းမှာဖြစ်တဲ့စိတ်နဲ့မိယာဒူမာအားရှိတယ်ဆိုတဲ့နေရာမှာတဲ့လောကမှာမိဘဘိုးဘွားတွေဟာကုန်တဲ့လုံငန်းနဲ့ရောင်းဝယ်ပေါင်းကားမှုကိုအသိပြုပြီးတော့ကြီးပွားချမ်းသာနေသွားတယ်။ကိုယ့်ရဲ့အမေပေတွေကိုယ့်ရဲ့အဖိုးအဝါတွေကချမ်းသာတဲ့မျိုးဖြစ်နေတယ်သူတို့ကရောင်းဝယ်နဲ့ချမ်းသာခဲ့တယ်။မိဘတွေကွယ်လွန်သွားတဲ့အခါမှာတာသမီတွေကအဲ့ဒီလုံငန်းတွေပဲမိဘချမ်းသာတဲ့ပစ္စည်းအဲ့ဒါယူပြီးတော့မလုပ်နဲ့။ကုန်ကင်သွင်းမယ်ပြီးတော့ဒီပညာယူပြီးတော့လုံမယ်။တစ္ဆာတာပေါ့ဗျာဆိုလိုတာ။မမီးတို့အထောက်အပံ့ရတယ်ဒါပေမဲ့မိဘကဆင်းရဲခဲ့မဲ့ဆိုရင်မိဘစီကထောက်ခံမရတဲ့အတွက်သူကဘယ်လိုနည်းနဲ့မှဘဝကိုတတတတဖျက်သန်းလို့မရဘူးခက်ခက်ခက်ဖျက်သန်းလို့လေသူမှပျော်ရွှင်စရာနည်းရဆိုတာရှိပါလားပျော်ရွှင်စရာနည်းရမရှိတော့သိကြရတဲ့ဥပက္ခပဲပျော်ရွှင်စရာနည်းရတွေကျဉ်းနှံစရာနည်းရတွေတတတတဖျက်သန်းတဲ့နည်းရတွေရှိမှတော့နာမှာဖြစ်မှာပေါ့ဟုတ်ပြီနော်အဲ့ဒါဆိုအပေါ်မှာပြည်တာမိဘတွေစီကအမွေရထားတဲ့သာသမီကဘဝဖြတ်သန်းတဲ့ခါမှာတက်တော့တက်တာပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်တဲ့အတွက်သုံးနာတာဖြစ်ခွင့်ရှိသေးတယ်။ဒါပေမဲ့မိဘစီကမအမွေမှမရခဲ့တဲ့သာသမီကဘဝရောက်ခဲ့တဲ့ခါမှာခက်ခက်မှုရှိတဲ့တို့ဝဲသုံးနာတာဖြစ်ဖို့မလွယ်ဘူး။ဘာဖြစ်လို့ခက်ခဲနေလို့ဘောအဲ့တော့အားမရှိတာပေါ့လေ။ဒါသူ့ကဥပမာပေးတာ။ဟုတ်ပြီနော်။ပြီးတော့တန်တိရနာစိတ်ရဲ့အတုံနာတော့ဥပက္ခဝေဒနာနှစ်မျိုးအဲတန်တိရနာကျတော့သူက၃ပါးရှိတာဟုတ်ဥပက္ခတန်တိရနာနှစ်ပါးတုံနာတော့တန်တိရနာကတော့အဲအစတူကတော့၃ပါးရှိဝင်တယ်လို့ဝေဒနာနဲ့ကြည့်မယ်ဆိုတော့၂မျိုးရှိတယ်တုံနာတော့ရဲ့ဥပက္ခနှစ်မျိုးရှိတယ်တဲ့မိယာဝုဒ္ဓတုကတော့ဘက်ကိုရတဲ့ဖြင့်အားရှိပြီးအာရုံရတာကိုခံစားနိုင်တဲ့အတွက်အိဋ္ဌာရုံမှာကျတော့တုံနာတော့တန်တိရနာအိဋ္ဌမေဇတာမှာကျတော့ဥပက္ခတန်ကျဆိုတော့၂မျိုးရှိတယ်တန်ဒီရနာလည်းပဲဟရိယဝတ္ထုပြီးတာပဲတံပိစံလည်းပဲဟရိယဝတ္ထုပြီးတာပဲစိတ်ချင်းသာမတို့တာမိတဲ့အရာချင်းတို့တယ်လို့အဲတော့မိရတို့တဲ့ပုဂ္ဂိုလ်စီကရလာတဲ့ကျေးဇူးရှိလို့အာရုံရတာကိုခံစားနိုင်တဲ့လို့အိဋ္ဌာယောဆိုရင်တော့သုံးနာတာအိဋ္ဌမေဇတံဆိုရင်တော့ဥပေက္ခာကြိုက်ရင်သုံးနာတာမကြိုက်ရင်အေးစီပဲမကြည့်ဘူးလေဘယ်လိုနေတိုင်းနေတိုင်းမျက်စိနားနှာခေါင်းရှာကိုယ်နဲ့ပတ်သက်ပြီးသွားလာလှုပ်ရှားနေကြတယ်။မြင်တဲ့အာရုံတွေကိုမကြိုက်ဘူး။တခါကျရင်မှတ်တိုင်မှာသူတွေးခက်မှန်းမသိဘူး။အဖြစ်လို့အိဋ္ဌမေဇတ္တပဲမပြုံးမထင်တဲ့စကုဝဉာဏ်တော့ဖြစ်တယ်။ဒါပေမဲ့အာအယံနဲ့တွေဘာဖြစ်ခက်မှန်းမသိလိုက်ဘူး။ဒါပေမဲ့ကိုယ်ကြိုက်တဲ့အရာဆိုတော့ငေးရင်ငေးသွားမယ်။သဘောစွဲ့လဲစွဲ့သွားမယ်။ဒါဆိုတော့တော့တာနဲ့ဆိုင်တာဟုတ်ပြီးတော့အာဟိတုကဘုထရခြင်းကြောင့်ဆိုတော့ဖတ်မိမှာပါအာဟုဒလာဝိဘေရဲ့အာဟိကုဒလာဝိဘေရဲ့အာဟိကရိယာရဲ့အဲ့ဒီမှာအာဟိပြီးတော့အာဟိတုကဆိုတဲ့တရာဘာဖြစ်လို့ထရတာလဲပေါ့ဟုတ်ပြီနော်အဲ့ဒီမှာဆာမေနသုံးတဲ့ချာအာဟုဒလာဝိဘေစိတ်အပေါ်မှာပြောခဲ့တဲ့စိတ်၃မျိုးပေါ့နော်ကုသလဝိပေရေကုသလဝိပေရေပြီးတော့ကရိယာရေဆိုတော့စိတ်၃မျိုးထဲမှာတဲ့အာကုသလဝိပေစေဟာအာဟိတသက်ဖြစ်တဲ့အတွက်အာ
hate tesia mlogo pamin lo lo ba lo ga mo a lo ba lo ga mo pa wo mo ba lo ka yo tu ti tan pyo sia mlogo bu de kudala vibe cha bo a he kudala vibe ta he kudala vibe ne pyo shi ni de da ja ho di kudala vibe ga a he kudala vibe so na ti si ni ne ba cha le so lo ka ma do na chi la ka ma do na 24 ba shi de And this is the one who is Shiva, we wear Shiva, Kriya Shiva. Good Shiva, we wear Shiva. We wear Shiva. Good to your yard, a good one, and there's a one. Five penny with that. Aloha, hey, Aloha, hey, do you penny with that? That's all. Hey, do you pity a Jambia or Jana, a Jodia? Five penny day. That's when we bet for this and how the Bjorn is a Joma. The Bjorn, we bet Bjorn. ကိုမမလေးဘယ်လိုလဲအာဟိတာဟိဘကွယ်မှုအဲ့ဆိုဟိလူတင်ကအလကားပြီးပါမှာတနည်းပြောရင်ဟိလူပစ္စည်းဆိုတဲ့တတိအလကားဖြစ်သွားမှာသူကအာဟိလောဘဒေါသမောဟစာရှိတဲ့ဟိမရှိဘဲနဲ့ဖြစ်တဲ့စိတ်တဲ့ရှိတယ်လောဘဒေါသမောဟဖြစ်မှာဖြစ်တဲ့စိတ်တဲ့ရှိတယ်ဒါနဲ့ဘုအာဟိရဲ့ပါရဲ့အာဟိကဆက်ရှိပါရဲ့ကခုနှစ်ဆက်တဲ့တစ်မှတ်ပြီးမထင်း အာလုံးရှိစတဲ့ပို့ဟောပြီနော်တော့ကတော့လိုက်တာလေအဲ့ဒီအားရဆက်ရှိပါနေမှာရှာရှာပါပါကုသလဝိပဲရှိပါသွားပါနေတယ်တကယ်ကုသလဝိပဲလို့ပြောရင်ပြီးပြီကုသိုလ်ကြောင့်ရတဲ့အကျိုးဒါပေမဲ့ပြောလိုက်ပြီဆိုတော့ကုသလဝိပဲလို့ပြောလိုက်တယ်ပြဿနာတက်ပြီရူပကုသိုလ်ရဲ့ကုသလဝိပဲပဲအာရူပကုသိုလ်ရဲ့ရတဲ့ဟာလဲအာရူပကုသလဝိပဲပဲကုသိုလ်ကြောင့်ရတဲ့အကျိုးပဲဒါပေမဲ့အဲ့ဒါအားလုံ
င်းဒါပေမဲ့အချိန်နေခြင်းမတူဘူးတဲ့အဲ့ဒါကိုသိစီရင်တော့ဗတ်တဲ့အာဟိတ်တာဒါကြောင့်ကိုအကျိုးတော့မှန်တယ်ဒါပေမဲ့ဒီအကျိုးကအာဟိတ်လောဘမရှိဘူးဒေါသမရှိဘူးမောဟမရှိဘူးအာလောဘမရှိဘူးအာဒေါသမရှိဘူးအာမောဟမရှိဘူးတဲ့ကရိယာလည်းတူတူပဲဒါလေးတော့လည်းနှံ့ကြည့်လို့ရပါပြီလေကရိယာလည်းနောက်မှရှိတာ哦အာကုသရဲ့အချားမဲ့မှာကုသရဲ့အကျိုးကိုပြခြင်းလို့အာကုလာဝီပဲပုပ်ကိုထဲဆိုရတယ်မှန်တယ်လေအာကုလာဝီပဲအာကုသမှာအကျောင်းအာကုသဆိုတဲ့အကျောင်းတွေရတာမကြောက်ပါလေအဲ့ဒါကိုသိအောင်ဆိုပြီးတော့အာကုလာဝီပဲသိကြတယ်အဲ့ဆိုအာကုသကျိုးကကောင်းတာမြင်ခွင့်မရှိဘူးကောင်းတာကြားခွင့်မရှိဘူးကောင်းတာကိုအနံ့ရခွင့်မရှိဘူးကောင်းတာစားခွင့်မရှိဘူးကောင်းတာကိုသုံးခွင့်မရှိဘူးအဲ့ဒါအကုသိုလ်ရဲ့အကျိုးပဲတဲ့ဒါဆိုကုသိုလ်ကရှင်းရှင်းလေးရပြောင်းပြန်ပေါ့ကုသဝိပဲပေါ့ကိုထက်ဆိုတာအကုသိုလ်ရဲ့အကျိုးကိုပင်ဆက်ပြနေတယ်လို့ထင်ပါဆုံးလို့အကုသိုလ်ကိုဆက်ပြတာမဟုတ်ဘူးကုသိုလ်ကိုပြားနေတယ်ဆိုတော့သိတယ်လို့ကုသလာဝိပဲလို့သူပြောတာတဲ့ဒါအဲ့ကုသဝိပဲကဘာလဲအာဟိကုသလာဝိပဲအာဟိထက်တာဘာလို့ထက်လို့သူပြောပြီးသားဟုတ်ပြီနော်ပြီးတော့အာဟိကရိယာ၃ပါးရှိတယ်အာဟိကရိယာ၃ပါးကပင်စဒွါရဝေဇံမရောဒွါရဝေဇံဟာတိဒွါရပင်စဒွါရမရောဒွါရတိဥပက္ခာဟာတိဒွါရကြတော့သောမနာဟုတ်ပြီနော်တိစကုဒွါရစတော့ငါးဒွါရနဲ့ထင်လာသောအာယုမဘကိုဆင်ခြင်းနှုံးဝိတ္တသောစိတ်သည်ပင်စဒွါရဝေဇံဘာသာပြန်ထလိုက်တာပင်စဒွါရအဝေဇံပင်စားကငါးဒွါရကဒွါရငါးဒွါရမှာထင်လာတဲ့အာယုံငါးပါးကိုဘာလို့လဲအဝိညာဆင်ခြင်တတ်လို့ဒါရိုးတန်ရပိသားပဲအဲကြောင့်ပင်စားတော်ဝိဇ္ဇအိဗေကိုရေးပါလို့ပြောရင်ဒီတိုင်းကောင်းကြီးရုံပဲတနည်းတဲ့ငါးဒွါရမှာဖြစ်တဲ့စိတ်စဉ်ကိုဘုံဖြစ်ရင်မပေးမှု၍ဝိတိစဖြစ်ခြင်းကမျိုးစိတ္တသောကြောင့်ကရိယာအာဟိမရောတတ်သည့်ပင်စားတော်ဝိဇ္ဇပင်စားတော်ရာဝေဇံဖြစ်လာပြီဆိုတာနဲ့ဘုံဖြစ်လို့မရတော့ဘူးတဲ့အဲကြောင့်ဘုံဖြစ်ခွင့်မပြီးပဲနဲ့ဝိတိဖြစ်အောင်လုပ်ပြီးတက်လို့ပင်စားတော်ရာဝေဇံဝိတိချာကြည့်ပြီပင်စားတော်ရာဝေဇံပြီးဟာလာတယ်ခါကြီးစကုလိတန်းလာတာမရတော့ဘူးဒါကြောင့်ဘုံဝိတိမဖြစ်စီရင်လွယ်လွယ်လေးပဲစပ်ပြမှာဘယ်နည်းဖြစ်တာတော့ဘုံအောင်ကဘုရားစရဏဖြစ်ရတာဝိကုပ္ပစီတာဆိုတာလည်းမဖြစ်ဘူးလေဝိတိဖြစ်ပြီဝိကုပ္ပစီတာဖြစ်တာလည်းဘာသာပြီလေပင်စရောဝေဇံနာမီလေပင်စရောဝေဇံနာမီဆိုတာ
ဘာပဲဖြစ်လို့မလဲဝိတိမဖြစ်တော့မှာလေဒါကြောင့်ဘဝိတိမဖြစ်စေခြင်းဘဝင်္ဂဆလနာနဲ့ဖြစ်ရတယ်အဲ့ဒါဘောကဘောရလို့ပြောရမှာလားတဆက်အာဒီစံဃာတိလောဒီပရိဒါအတိပရိဒါဝိတိကအတိဒဝင်စေခြင်းစတာလေဟုတ်တယ်မလားအတိဒဝင်စေခြင်းဘဝင်္ဂဆလနာနှစ်ခြင်းဆိုတာဘယ်နှခြင်းရှိသွားပြီလဲစတဲ့ကြည့်သွားပြီတော့တဲ့ဘယ်နှခြင်းထဲတော့ထဲအောင်ဟာကြည့်ဟုတ်ပြီဘာမှတခြင်းမှာတော့ဟုတ်တာပေါ့နောက်ထပ်ငါးကြိမ်ထည့်ရင်ဆင်ပြီးသေးတယ်ပေါ့ဆင်သွားလေတစ္ဆက်အာဒီ35ဆိုတော့တည်တတ်ပေါ်35ကြိမ်ဆိုပါစို့ဘယ်နှပဲကြိမ်ဘယ်နှကြိမ်လုံးကြိမ်တကယ်ဆိုရင်ဖြစ်တင်တာဝေကဆလနာတစ်ကြိမ်ပြီးတော့ဝေကဝိစီတာတစ်ကြိမ်ဖြစ်တင်တာတကယ်ဆိုရင်ပေါ့နော်ဖြစ်ခွင့်ပြီးမှပြီတဲ့တို့ကုန်ပြီလေတတန်တော့သိပြီလေဝိတိပြင်းလို့ဒါကြောင့်တော့ဝေကဆလနာနဲ့ဖြစ်ပြရတာဝေကဝိစီတာတော့လို့မရဘူးထက်တာထက်တာကောင်းတဲ့ကိုထက်ရပါဆိုတော့ကိုစောက်ထက်မှာထက်တာလေဒီဘောပေါ့လေနော်ဟုတ်ပြီနော်အဲ့ဆိုရင်သူကဝီတီဖြစ်ခွင့်ပြီးတယ်ဘာပြစ်ခွင့်မပေးရလဲဘဝင်ဖြစ်ခွင့်မပေးလို့သူကခေါ်ပင်စားတော်တာဝိဇန်ခေါ်ရေပြီးတော့မရတော်တာဝိဇန်ရဲ့အနာရပစ္စည်းဖြစ်တဲ့ဘဝင်ဘုပ္ပစေတာဘဝင်ဟာဒီဝီတီစိတ်တို့ရဲ့ဖြစ်ခြင်းအကြောင်းဖြစ်လို့မတော်တော်တာဟုတ်တယ်အဲ့ဒါမနောဒေါရဆိုတာတခြားမဟုတ်ဘူးဝိတိစိတ်ဖြစ်ခြင်းအကြောင်းဝိုးထောက်ပဲပြောပြောမနောဒေါရဝိဇ္ဇာပဲပြောပြောဝိုးထောက်ပြီးမနောဒေါရဝိဇ္ဇာပြီးဘာလာမလဲစောလာမလဲပြောမှာပေါ့ရှင်ဗျာပရိဒေါဝိတိမှာဆိုဝိုးထောက်ပြီးဘုန်းကြီးအဲ့လိုတော့မကန့်နဲ့ဒီဟောရမလားမနောဒေါရဝိဇ္ဇာပြီးရင်ဘာလာလဲစောဝင်လာမှာလေဝိုးထောက်ရတော့ကြည့်လို့မရဘူးလေမနောဒေါရဝိဇ္ဇာပြီးရင်လာမှာသိရတယ်ပါဝိတိပြေကမ္မဇောဝရဝိတိဆိုရင်ဇောလာမယ်။အပ္ပနာဇောဝရဆိုရင်သူလည်းဇောပဲ။ဒါမဲ့စကလောပြောင်းသွားတယ်။ပရိကဥပ္ပဇာတို့တော့ပေါ်ရတယ်။ဟုတ်ပြီနော်။အဲ့ဒါကိုတော့ပြောတာ။ဒါကြောင့်မရောရဝိဇ္ဇစေရဲ့အန္တရာပစ္စည်းဖြစ်တဲ့ဝင်ကုပ္ပစေတာဘုံရာဝိတိစလို့ရဲ့ဖြစ်ခြင်းအကြောင်းပြလို့မရောရတာ။အဲ့ဆိုရင်ဝင်ကဆလနာဘုံကုပ္ပစေတာပြီးတော့မရောရဝိဇ္ဇ။အဲ့ဆိုရင်မရောရလို့ပြောပြီးစေမရောရဝိဇ္ဇပြောတာမဟုတ်ဘူး။ဘဝင်ကုပ္ပစေတာလို့ပြောတာ။ဘာဖြစ်လို့ပိဋိဖြစ်ခွင့်ပေးလိုက်လို့အဲ့ကြောင့်ဖြစ်လို့မနောရဝိဇ္ဇာမကောက်ဘူးလေ။မနောရဝရာယဘဝင်ကုပ္ပစေတာစကုဟုဘဝင်စကုမှကောက်တာပဲလေ။ဒါဆိုရင်ပြည့်စုံစကုကဘဝင်နဲ့စကုကသုတိနဲ့စကုပါ။ဟုတ်ပြီနော်။ပြီးတော့နံပါတ်2ဘဝင်ဒီနံပါတ်1ကိုမြည်ဘူးတဲ့80နဲ့နှစ်ကပင်စာဒွါရာဝေဇန်စိတ်ရဲ့အတိတ်ပဲတဲ့ဒါကဘုံကမရရင်တော့မရခင်တဲ့ပေါ့ပင်စာဒွါရာဝေဇန်အတိတ်ပဲမမရရင်တော့မကနိုင်ဘူးလေမြည်ဖို့လေဗျာ80နှစ်ကဒီလိုမြည်ကောင်းမျိုးလာမြည်လက်ပါလားဒီလိုထပ်ပြီးလို့ရအောင်ပေါ့ကံစိုးရတော့ဒီလိုတဲ့ကျင်အချိန်ကုန်နေတဲ့တော့ပြောလို့မရစနံပါတ်2ဘဝင်အញ្ញုဆိုတော့မနောဒွါရ၌ထင်လာသောအာယုံ၆ပါးကိုစင်ချင်တန်အာယုံပြတ်သောစိတ်သည်မနောဒွါရဝိဇ္ဇာအဲ့ဒါသူကအင်ထိတ်တယ်နော်မနောဒွါရနဲ့မနောဒွါရဝိဇ္ဇာဟောပြီနော်သူပြောတာကဘဝင်ကိုပိစေတာဒီပါလေမနောဒွါရတဲ့အခုပြောနေတာမနောဒွါရဝိဇ္ဇာပြောနေတာနော်ပင်စားတော်ပြောနေတာမဟုတ်ဘူးအဲ့ဆိုသူတို့ကကောင်းတော့ထင်တာမှာဝေထောက်ထင်တဲ့တဲ့ဒါနဲ့သူပြောတာကဝေကုပ္ပစေတာဆိုတော့ဘယ်လိုမှဝေထောက်ထက်လို့မရတာပေါ့။မနောဒဝိတိဒေတိအဲ့ဆိုရင်သူလာတာကဝေင္ကသရဏဝေကုပ္ပစေတာ။ဒါဆိုဝေကုပ္ပစေတာကမနောဒွါရ။ဟုတ်ပြီနော်။အဲ့ဒီမနောဒွါရကိုအောင်ပြုလာ။အဲ့ဆိုရင်ဝေကုပ္ပစေတာပြောပါလာတယ်။မနောဒွါရဝေဇံအဲ့ဒါသူပြောတယ်လေ။ဘဝင်အရင်ဟုဆိုတော့မနောဒွါရ၌ထင်လာသောအာယုံ၆ပါးကိုဆင်ခြင်တဲ့အာရိယသစေတိမရောရာဝိဇ္ဇာအဲ့တော့ဝိဘုပ္ပစေတာပြီးပါလာလေမရောရာဝိဇ္ဇာအဲ့တော့မရောရာဝိဇ္ဇံကဝိဘုပ္ပစေတာယူထားတဲ့အာယံကိုပြန်ပြီးယူတာဆင့်ကျင်တာတော့အာဝိဇ္ဇံဆိုပါလေဖွင့်ပြီးတာဆင့်ကျင်တာဆိုတာလေဟုတ်ပြီနော်တနည်းဆိုပြီးတော့နည်းပြတဲ့စိတ်အစဉ်ကိုညှော့စေတတ်သောကြောင့်ကရိယာအာရေမနောဝိညာဏတဲ့ဥပက္ခတာကိုစေတိမရောရာဝိဇ္ဇာညော့စေတတ်တယ်ဆင်ခြင်တာပါပဲပြီးဆက်တာလေ
Di melora wisan go be tan di rana saya song zan api do anyo pan cha nata dalo pensora wisan phit kai wo tho so lo da ka api thop bi da pensora wi ti ma de so a wo tho kaisa melora wi ma so do a wisan kaisa da o zin lo kaisa nei ma o jin ti de li pi lo 30 ne kon da ha ti do ban pyo bi ပြောင်းရခြင်းကိုဖြစ်စေတဲ့သောစိတ်သည်အတိတောပံလို့လည်းရဲ့ဟတိတာဩပါဒဟတိတာဆိုတာပြောင်းရခြင်းဩပါဒကဖြစ်စေတာယေရှင်မှုကိုဖြစ်စေတဲ့စိတ်ကဟတိတောပံအဲ့မှာမေးစံဖြစ်လာပြီလို့ယေရှင်မှုလို့ပြောလိုက်တာ ਨੇ ကိုယ်ရဲ့ဆိုင်တယ်လို့တော့မထင်နဲ့ဒီယေရှင်ကဖျားရဟန္တာပုဂ္ဂိုလ်တို့အားမယုံရင်တော့တိမ်မွေးတော့အာရုံတော့နဲ့ပြောင်းတော့အချင်းရမြာ အကြောင်းဖြစ်သောကရိယာအားဖြင့်မနောဝိညာဉ်တဲ့တောင်းတတာကိုစိတ်ကိုဟာတိတော့ဘလို့ခေါ်ပါလေတဲ့။ဘုရားယေဟန္တာပြေမှာတိမ်မွေးတဲ့ပြုံးယုံလေးမြဖြစ်တဲ့စိတ်ကိုဟာတိတော့ဘ။တခြားလူမှာမဖြစ်ဘူး။ဒါကြောင့်မို့ယေကျင့်ကချောင်းလို့ရှိတယ်လေ။တေတာဟာတိတာဝိတိတာအပါတိတာအတေတိတာအရှုံးများပဲ။ပကုံးလို့ကြီးဒါလေးလက်ကာယချိကနဲ့ကြီးဒါလေး မြေကြီးထွက်အောင်ကြီးတာတွေဒါရပုရုဇင်ကြီးတာလေပြောတာမလားဒီယေကျင်းနံပါတ်သက်ပြီးတော့လေသုံးနာသာသုံးမှာသူပြောတာလေဘယ်လိုလဲရှေကိုတို့စင်ချောင်းတဲ့ကံမာတဲ့ဝိညာဉ်ဟာတာအကြောင်းသူပြရှောင်းစေပေါင်းတည်တတ်တာအဲ့ဒါဘုံမှာပြတယ်လေဘယ်မှာပြတာလဲတူလား ตัวแค่นั้นดิโอ้ยกยกเว้นมาดิยุตามิญญาเยอิริยาบถของทอดกันดาเยกายาวิญญาณโวสิวิญญาณเยเปียวเยมุเยดิอ๋อเอ็งหัดดิโลกะเดบะกูมีปุเดเนี่ยหัดดิโลกะสรอะบาเนี่ยพออะไรชิสเซนเนี่ย ငါကမေးဖို့တယ်ပင်စရောဝိဇန်စိတ်နှစ်ပါးဟာတဲ့ဇောစိတ်မဟုတ်တဲ့အတွက်အာယံကိုဆင်းချင်ယုံမြပြုလုပ်တတ်တဲ့အတွက်ကရိယာတဲ့သူကကရိယာမြေပုံလေးဟာတိလိုကကရိယာမြေပုံနဲ့ပင်စရောဝိဇန်ရောဝိဇန်ကရိယာမြေပုံကရိယာလိုပြောလိုက်ဆိုတော့နားလည်ထားတာကကိရိတာကုံတာဟုတ်တဲ့အတိတယ်ကိရိတာကုံတဲ့ပုံကိုယ်လေလုပ်တဲ့ကာယကဝစီကတော့အမောက ကရိယာဒါမဲ့ကရိယာနဲ့ဘူဒီကရိယာပါလေဇောစေမဟုတ်တဲ့အတွက်အာယုံကိုဆင်းချင်းယုံလေးဖြစ်တာမို့လို့ကရိယာဘာမှမလုပ်ဘူးဟောရမလားအဲ့ဆိုသူတို့ဘုသူစင်မရှိရလေဘုသူစင်မှာလည်းရှိနိုင်တယ်သူကဘာမှမလုပ်ဘူးဆိုရင်ပြီးနေပြီကုသိုလ်နဲ့တော့ဘုအကုသိုလ်နဲ့လုပ်အာယုံကိုဆင်းချင်းယုံလေးပဲ ဒါဆိုရင်ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ရှင်မကတ္တဝါတို့ဘုရားရှင်တို့သူတို့ဒီကောင်းအောင်ရဟန္တာကြီးပဲသူတို့ကြတော့အာယုံကိုယူုံလေးမဟုတ်ဘူးလေအာယုံလောက်တယ်လေကာယကံဝစီကံတွေနဲ့ကိုယ်တော်လောက်တယ်ပြီးတော့တရားဟောတယ်အာယုံယူုံတတ်တတ်မဟုတ်ဘူးအဲ့ဒါသူတို့ကြတော့ကရိယာဖြစ်တယ်ဘာဖြစ်လို့ကိရိတာကင်းနေလို့အဝိဇ္ဇာနဲ့တဏှာမရှိရင်သင်္ခါရနဲ့ကံဘဝမဖြစ်ဘူးတဲ့ သင်္ခါရနဲ့ကံဘဝဖြစ်ပြီဆိုရင်ကိရိတာရှိလို့တဲ့ကိရိတာကင်းစင်တဲ့ပုဂ္ဂိုလ်တွေလောက်တဲ့အလောက်အလောက်ကကိရိယာလောက်တယ်လေလောက်တာပါခေါ်ကိရိယာဒီမှာကျတော့လောက်တယ်ပါလိမ့်မယ်အာယုံကိုယူယုံပေးမယ်အလုပ်ကိုလောက်တာမဟုတ်ဘူးအဲ့ဒါကိရိယာမျိုးစင်တဲ့ဟာဒီလိုပဲသတ်တော့ဇောပြေတော့ကိရိယာစိတ်တွေကြတော့အာတော်ကင်းပြီးတော့ဘုရားယန္တာတွေတန်တမ်းမှဖြစ်တဲ့ ပြန်ရရင်ပြန်ရရတာပြရတဲ့ကုသိုလ်ပြုပြီးမဲ့အကျိုးကိုမဖြစ်စေနိုင်ပြုကာမြဖြစ်လို့ခန့်ကြည့်မတူဘူးပေါ်ကြတော့အာလုံးကိုယူကာမြဒါကြတော့ပြုကာမြဒါကြတော့လောရတယ်ကာယကံဝစီကံနဲ့လောရတာဟိုကပါလေအာလုံးပြုယုံလေးပြုတာကာယကံဝစီကံနဲ့လောက်တဲ့ဆိုရင်မဖြစ်လာလေကံဖြစ်လာလေတကယ်ဆိုရင်ကံဆိုရင်ကုသိုလ်ရဲ့ဟုတ်တယ်အကုသိုလ်ရဲ့ဟုတ်တယ် ကုသိုလ်အကုသိုလ်ဟောပြီးဆိုရင်ဝိညာဉ်ခေါ်တဲ့ဝိဘက်ကလာကိုလာတဲ့အဲဒါကြောင့်သင်္ခါရပြီးတော့ဘာလာလဲဝိညာဉ်လာတာပုံမှန်တိတယ်လာတဲ့ဒါပေမဲ့ဘုရားယေဟန္တာတွေကြတော့တဲ့
อาตวติยะกิเสนปิตาဖြစ်တဲ့အတွက်သူတို့လုပ်တဲ့ကုသိုလ်ကလုပ်တဲ့ဆိုယုံများဖြစ်လို့ကရိယာတဲ့ဒါဟာဒီဘာတဲ့မဟုတ်ဘူးဆိုတာခါပြောပြတာဒီမှာကျတော့ဟာဒီတော့ကပေါ့ဒါပေမဲ့ဘုရားယဟန္တာများမှာရှိနေတဲ့စိတ်ကိုဘာဖြစ်လို့ကရိယာခေါ်လဲပေါ့အာတောကင်းပြီတဲ့ဘုရားယဟန္တာတို့မှာကုသိုလ်လုပ်ပြီမဲ့အကျိုးကိုမဖြစ်စေနိုင်လုပ်တဲ့ โซโยมิဖြစ်လို့စာတန်ပြီးတဲ့ပြောပေါင်းနေလာပြုကာမြရတယ်လုံးတဲ့ဆိုယောဟောပါမှာစာတန်ပြီးတဲ့တိတ်ပေါ့ဟုတ်ပြီနော်အဝေဇံတွေဥပက္ခဖြစ်ပေါ့ပင်စတော်ရာဝေဇံနဲ့မရတော်ရာဝေဇံဥပက္ခဖြစ်ပေါ့ပင်စတော်ရာဝေဇံတွေပင်စတော်ရာဝီချစ်စင်ကိုအံပြုထားလိုက်ပါတဲ့ဟုတ်ပြီနော်အံပြုတော့ပြီးတော့ပါပြီ ပင်စရာဝိသေသံတို့ပြမယ်ဘုံငါစကစားဘုံဝိသေသံပင်စရာဝိသေသံနာဝေါ်တော်ဇောတရားယောအောက်ပြီးတော့ဘာလာနဲ့ပင်စရာဝိသေသံလာတယ်ပင်စရာဝိသေသံဆရာရှေ့နဲ့တစ္ဆေဘုဒ္ဓဝိသေသီမြူဝသေတော်အာယောဘဝကိုအောက်ပြောတယ်အမှန်တည်းဝေဘုပ္ပစီတာဒီဝေဘုပ္ပစီတာဆိုတာဘုံဝင်လေဝိတိကမတအာယောဘုရားအာယောမြူဘူးအာယောမြူသေးတယ်ဆေးရဲ့နောက်မှာ သူပရမဇောဖြစ်တဲ့စိတ်။နာမည်ကလည်းဒေယိပြာနာနော်။ဘုရားသခင်ကဘုရားဝိစေတာအဲ့ဒါကပါလေအာယောမြူသေးဘူး။ဟုတ်ပြီနော်အခုပါယူလေပင်စတော်ဝိစံဖြစ်ပြီ။ဒါကြောင့်အာယောငါးပါးကိုရှိဥစွာအာယောပြုရတော့တဲ့ကောင်သူပရမဇောအာယောပြုရတယ်။အာယောငါးပါးသူပင်စတော်ဝိစံကိုကမြင်ရင်မြင်တာလို့အာယောပြုရမယ်။ကိုကကြားရင်ကြားတာအာယောပြုရမယ်။ ပြီးတော့အဲ့ဒီအာယုံငါးပါးမှာတကြိမ်တည်းသာဖြစ်တော့တယ်ပေါ့အမှန်တကယ်ပင်စတော်ဝိဇ္ဇာတကြိမ်ပဲဖြစ်ပေါ်ကြတာလीပရမဇောနဲ့လောဘတည်တယ်ပြီးတော့တကြိမ်ပဲလောကရရတယ်အလွန်အားနဲ့တဲ့အတွက်အာယုံအရသာကိုမခံစားနိုင်လို့ဥပက္ခာလည်းဖြစ်ရတယ်ဟုတ်ပြီပရမဇောအာယုံကိုယူလာလည်းဖြစ်တယ်ပြီးတော့တကြိမ်ပဲယူခွင့်ရလို့အာယုံအရသာကိုမခံစားနိုင်တဲ့အတွက်ဥပက္ခာလည်းဖြစ်ရတယ်ဟုတ်
ဝိဇ္ဇံဟာတဲ့ဟရိယဝိတုကိုအမိတယ်သူရဲ့ရှေ့မှာရှိတဲ့ဘဝင်စိတ်၁၉ပါးလည်းပဲဟရိယဝိတုကိုအမိတယ်ဒီလိုမျိုးအမိရတို့တဲ့တို့တဲ့ရှေ့ဘဝစိတ်မှာအင်္ဂတတိကိုကျေဇူးပြုမှုကိုတော့အနည်းငယ်ရတဲ့တော့ဖြစ်တယ်အားတော့နည်းနည်းရှိတယ်ဒါပေမဲ့အဲ့လိုဒီအားရှိမလို့ငါတို့ကမှထင်လာတဲ့အာရုံသိက္ခာဘဝင်ပြီးတာနဲ့တဲ့ဝိသေသအနေနဲ့ပရမဇောအာယုံလို့ယူကြတယ်။နင်းအဲ့ဒီအာယုံရဲ့ပြန်မှာလည်းပဲခဏခဏယူခဲ့ရလို့တဲ့ကြိမ်ပဲယူရလို့မရတယ်။သုံးမြေမတူတဲ့နောက်ပင်စာဝိညာဉ်တို့ကအနတ္တတိနဲ့ကြည်စုပြုနေရတယ်။အမှန်တည်းလေနောက်ကပင်စာဝိညာဉ်ကပင်စာဝတ္ထုကိုပြီးတာလေ။သူကပါပြီအာရယာရဲ့ကတိသူကအာလီနည်းနည်းရှိမဲ့ကြံလို့ရှိသေးတယ်။မြေတူတဲ့ဒုစီကရတဲ့ပစ္စည်းကနည်းနည်းလေးရှိတယ်။နောက်သူပြေးလိုက်တာသူ့ကိုစက်ကျင်မဲ့လူသူပြေးလိုက်တာ။သူ့ထောက်ပံ့မဲ့လူမဟုတ်ဘူး။အဲ့ဒါရင်ချိလိုက်တဲ့ပက်ဆန်ပြေးလိုက်တဲ့ပက်ဆန်တွေပြန်မရတော့ဘူး။စက်ကျင်မဲ့လူသွားတာဟုတ်။သူကသုံးချက်နော်။ပရမသောအာယောယူတာစားပြီးတော့အာယောထက်ထက်ယူခဲ့လို့ရှိတယ်ဒီချိန်ပဲယူရသေးတယ်။ပြီးတော့မြင်ရမလို့တဲ့ပင်စားဝိညာဉ်စိတ်ကိုဟုတ်တယ်။ဘာလို့မလဲ။ဘာပဲပြရတဲ့တွေအာရုံအရတာကိုကြာကြာနာနာခံစားမယ်မရှိလို့ဥပက္ခာတဲ့သုံးချက်တော့ဒါဆိုရင်ရှီနောက်ကိုကြည့်လိုက်လက်မှာပင်စာဒွါရာဝိဇ္ဇံဟောတာရှီမှာကဝင်တော့ပစ္စေတာနောက်မှာကဆက်ကစားဝိဉ္ဇဉ်ရတယ်အဲ့ဒါဆိုရင်မတူတဲ့ချက်ကိုဆိုကြည့်တူတာကဘာနဲ့တော့တူတာလဲဝင်တော့ပစ္စေတာနဲ့သွားတူတယ်ဘာလို့တူလို့တူဒီပရမသောဖြစ်တယ်ဟုတ်ပြီနော်ပြီးတော့ဒီချိန်နဲ့ပြရတယ်နောက်ကိုပြန်ကြည့်တဲ့အခါမှာသူနဲ့မတူဘူးအဲ့ဒီတော့ကြည့်ကြည့်ရေးနိုင်ရင်ပြပြီဟုတ်ပြီနော်သုံးတဲ့နေ့ရှိဘယ်ကိစ္စမှမဆိုတဲ့ပရမဇောလောယာတဲ့အတွေ့တချိန်တည်းလဲလောဝမဲ့ဆိုရင်တဲ့ဘာမှကောင်းကောင်းသိရှိနားလည်လိုက်မှာမဟုတ်ဘူးခံစားရမှာမဟုတ်ဘူးတဲ့ကိုယ်လုံးနဲ့အခြေအနေကြီးမတူတဲ့သူကိုလည်းပဲကိုကြီးပြီးနေရမယ်ဆိုရင်
ဒါပင်မှန်ပြီးတော့အလုံးရှုပ်တဲ့အတွက်တဲ့အာရုံရတာကိုခံစားဖို့ဆိုတာမဖြစ်နိုင်ဘူးတဲ့မှန်တယ်ကိုနဲ့သူနဲ့လည်းအလုံးကမတူဘူးမတူတဲ့ပြင်သူနဲ့ကိုနဲ့ကဆန့်ကျင်ပဲအဲ့ဆိုသူ့လို့ကိုလည်းကိုကကိုလည်းကိုကသိတယ်သူကကိုကိုမကူဘူးကိုလည်းကိုလို့ဆိုတော့ဘလုံးမှသူ့မှာညင်ညင်ဆန်ဆန်မနေရဘူးပြီးတော့လောရတာလည်းတစ်ခါတခါလောရတာမဟုတ်တစ်ခါနဲ့လောရတာကိုလို့လည်းကိုလည်းဝသိတယ်သူ့လည်းကိုကသိဆိုတော့သိပြီပေါ့အဲ့ဒါအာရုံရတာကိုခံစားနိုင်တာပါမနောရဝဇန်တွေမနောရဝိတိဘောဂသလနာဘောဂဝိစေတာမနောရဝဇန်ဇောအကြာယောနောရတဲ့ရောက်တာရောအကြာဘောမနောရဝဇန်စေတာလည်းပဲဇံမတူတဲ့ဇောစေဖြစ်ဖို့လည်းမကွက်နေရတဲ့အတွက်အာရယတာကိုမခံစားနိုင်ဘူးလေအမှန်တကယ်တူတူပဲပေါ်လာနေတူတူပဲသူတို့ကြိမ်းတစ်ဖြစ်တယ်ပြီးတော့တဘောလူလေလူစီရရပြီမဲ့လို့အာယုံကလဲနေတယ်ပြီးတော့အာယုံလဲတဲ့အထက်မှာနေမယ်နောက်မှာပေါ်လာမယ်ဇောကိုပုံစံမလူပဲနဲ့ပုံမှန်နေရတဲ့အတွက်သူလည်းပဲဥပက္ခာပဲတဲ့အဲဒါကြောင့်တအာယုံအတိတ်ကိုရှင်းလို့ဆိုတာဒီလိုပါရှင်းနေသူနဲ့တဘောမတူတဲ့ဇောစိတ်ဖြစ်ဖို့အတွက်ပုံမှန်ပေးနေရတယ်တဲ့တော့ပရိဒါယဝိတိအဲ့ပါကြဆိုရင်ဘုဒ္ဓနာမည်နဲ့သူနဲ့သဘောအစဉ်မတူတဲ့ဘုံရင်စိတ်အစဉ်ဖြစ်ဖို့အထောက်အပံ့ပြုပြီးနေရခြင်းတွေကြောင့်လည်းဗျာပါရမြားပြီးတော့အာရုံရဲ့တရားတော်ကိုမခံစားနိုင်လို့ဥပက္ခာလည်းဖြစ်ရတယ်။ဟာဒီလိုပဲစိတ်ကြောတော့တဲ့။တောင်းတသာဖြစ်တာယေရှုရှင်ကိုဖြစ်စေတတ်လို့တောင်းတတာပဲ။သူဥပက္ခာလောဝါရှိလို့ပြောငါရှိတာကြီးကဘလို့မှဥပက္ခာနဲ့ရှိလို့မရဘူး။ဥပက္ခာနဲ့ရှိပါဘလို့မှရှိလို့မရအောင်သုံးနာတဲ့ရည်ရတော့မှစိတ်မပါတော့ပါဆိုရင်ရည်တာပုံပေါ်လာဟုတ်ဘလို့တော့ရည်မှာတော့သုံးနာတာမှာတော့သူကစိတ်ပါတာဒီဟိုပါသူများခန့်လို့ရပြီးတော့သူများမခန့်ပဲဖြစ်တာရဲ့အာသင်္ခါရိကရဲ့အာသင်္ခါရိကရဲ့ပွာသေးတာဟုတ်အာသင်္ခါရိကကြတော့ဘာဖြစ်လဲဟဲ့ပပဲရည်တာသာသင်္ခါရိကကြတော့ဟဲ့ပပဲမရှိဘူးသူများရည်လို့တာအာနာပါနာနဲ့လိုက်ရတာမျိုးတခါကျရင်ရွေးပြီးရင်တော့တပြို့ပေါ်တော့ဟာအဲ့ဒါတော့ဒါမဟုတ်ပါတော့တော့ဒါမျိုးအဲ့ဒါကြတော့ဒါဒေါသဖြစ်နေဦးမှာဒါကြောင့်ဘီးဓမ္မဦးစင်းတော့ကြော်ပြီးတော့လုံးမရဘူးအမှန်တကယ်ဒီမင်းဒေါသကြည့်ပါလားအဲ့ဒါရွေးတာလေဟုတ်တယ်မလားအဲ့ကြောင့်ရည်တယ်ဆိုတာကဒေါသနဲ့ပဲရည်ရတာမို့လို့တဲ့ဟာဒီလိုပဲကဒေါသပဲဖြစ်မှာပေါ့တဲ့ဟာဒီလိုပဲကဖျံရဲတာတို့ရဲ့ပြုံးရဲ့စိတ်ကိုပြုံးရဲ့စိတ်ဖြစ်လေအာတောကနာစိတ်မှာပါဝင်နေတာကြုံရလို့မဟုတ်ပါဘူးတဲ့တင်းတယ်တဲ့အာလောဘအာရောဒါစားတဲ့ဟိတ်နဲ့မရှင်လို့အာဘောဘရတဲ့မှာပါရဟတဲ့တကယ်ဆိုဘုရားယန္တာဆိုတာကနိမယ်နဲ့ပို့ဖို့တွေလေအာသောဘနာဆိုတာမကောင်းဘူးပေါ့ဥစဉ်လို့တည်ထားတာကသူကအာသောဘနာကိုမကောင်းဘူးလို့ပြောရင်အာကုဒ်နဲ့ကြည့်ပြီးပြောရတယ်တကယ်လို့ဟာဒီလိုနဲ့ကြည့်ပြောဆိုရင်အာသောဘနာကမတင်းတယ်ဘူးလို့ပြောရတယ်ဘာဖြစ်လို့လဲဆိုတော့အာလောဘအာရောဒါအာမောဟအစရှိတဲ့ကောင်းတဲ့စိတ်တွေနဲ့မပေါင်းလို့အဲဒါကြောင့်ချို့ပြောလို့ရှိတယ်ဒီလူပေါင်းတာဘာဖြစ်လဲငါလူစုဖြစ်သွားတာမဟုတ်တာမကောင်းတဲ့လူပေါင်းတဲ့လူတွေပြောတယ်လေမကောင်းတဲ့လူပေါင်းတာအမေဘာဖြစ်လဲကျွန်တော်လူစုဖြစ်သွားတာမဟုတ်တာမှန်တယ်လူစုမဖြစ်တာမှန်တယ်လူပေါင်းမဖြစ်ဘူးလေဘာဖြစ်လို့မကောင်းတဲ့လူနဲ့ပေါင်းနေရလို့အခုကောင်းတဲ့လူဖြစ်တဲ့အာလောဘအာရောဓအာမောဟတို့မပေါင်းအောင်လေမပေါင်းတော့နေနိုင်တယ်တော့ဘာဖြစ်လဲလူပေါင်းဖြစ်လာဘူးဒါလူစုဖြစ်သွားတာလူစုတော့မဖြစ်ဘူးလေလူကောင်းမဖြစ်တာလေအဲလူကောင်းဖြစ်တော့မပြရတယ်အာသောဝနာပြရတာပဲသူဒီအာကုသိုလ်နဲ့ပေါင်းပေါင်းတာမှမဟုတ်တာဒါပေမဲ့ခက်တာကကုသိုလ်နဲ့ပေါင်းမပေါင်းဘူးအဲ့ဒါသူကလူကောင်းလည်းမဖြစ်ဘူးလူစုလည်းမဖြစ်ဘူးဒါပေမဲ့လူကောင်းမဖြစ်ပြောလိုက်မှတော့ပါလေလူစုဖြစ်လို့ဖြစ်သွားတာဖြစ်သွားတယ်လို့ပြောတာမဟုတ်ပေါ်စံတူသွားစံကနှက်ကောင်ပြောတာဟိုဒီကောင်ကလူကောင်မဟုတ်ပါဘူးကွာနေတိုင်းလေလူကောင်မဟုတ်ပါဘူးပြီးပြီပြေကခိုးဆိုတဲ့ဝက်တာတော့မဟုတ်ပြီမဲ့သိရတယ်မင်းပြောတာမှမကောင်းတာဒါကြောင့်တူကအာလောဘအာရောဓါစတဲ့ကောင်းတဲ့ဟိတ်ဝင်တဲ့မရှင်လို့တဲ့သူကပါလေအာတော့နာတဲ့မှာပါလာပါတဲ့ပြီးတော့ဒီဂါထာလေးကိုသူကဒီပဲပြောပြရတယ်ဂါထာလေးရှိတယ်ဂါထာတော့ကြပြပေါ့နော်ဒီစာပိုင်းကြီး14မှာပါပါဟိတုကမௌဒာနိသောဗနာနိတိဩစရေအေကုဏတ္တိစိတ်တံနိ
အထေကနိုတပီးပါတကယ်ကနောက်ပြမဲ့စိတ်ကိုလစ်လုပ်ပေးတာတင်းဂျိုဆောက်ဆောက်တီလေးမှာဆောက်ကြည့်မှတော့ကြည့်လို့မရဘူးပါပါဟေလူကမဟုတ်တာနီးတဲ့ပါပါအာဟေလူကပါပါဆိုတာကအကုသိုလ်စေအာဟေလူကဆိုတာအာဟေစေအကုသိုလ်နဲ့အာဟေကိုဖယ်လိုက်ပါတဲ့ဘယ်တော့ကြံလဲဆိုတော့အေကူနာတတ္တိတဲ့50နဲ့ကိုအဲ့ဒီ59ကပါလေသောမနာအဲသူကပြောနေတာကအသောမနာပြီးလို့သောမနာကိုပြမယ်ဒါမဲ့ခက်တာကဥစ္စာတော့ပါပါဆိုတာပါလေဥစ္စာတော့မသိမှာဆိုတော့သူက definition ပြန်ဖွင့်ပေးတယ်အာကုသိုလ်စေ12ပါးဟာတဲ့အမြန်မာပြန်တော့ပါပြီပါဠိဘယ်ရတာလို့သိအောင်လို့ပါဠိပြန်ပေးတယ်သူကစာအုပ်ကံပြန်ပြောလို့မြန်မာပြန်ကြည့်သမီးတော်လည်းလည်းကိုအကုသိုလ်စေ12ပါးဟာတဲ့သူကိုယ်တိုင်တည်နေတဲ့သူသို့မဟုတ်အကုသိုလ်ဖြစ်နေတဲ့လူတွေကိုအပယ်စားတဲ့ဒုက္ခကိုရောင်းအောင်လှုပ်တက်လို့ပါပါရုပ်ပါတယ်အကုသိုလ်ဖြစ်တဲ့လူကိုကောင်းလို့ပေးကုန်ပေးဘူးတဲ့မကောင်းတဲ့ကျိုးကိုပေးလို့ပါတယ်ပါပါဒါကြောင့်အကုသိုလ်ပြောပါပါပြောတခါတည်းရင်ตัวยูดามาเมดะเดปาปาเซียโกยีด้วยมาเตยออนะตะแกอาคูโดပြောတာပဲလေဘာဖြစ်လို့ပါပါလို့ခေါ်တာလဲအာခူโดဖြစ်တဲ့လူတိုင်းကိုအပယ်ကျပြီးတော့ဒုက္ခရောက်စေလို့ပါပါဒါဆိုဘာဖြစ်လို့အာခူโดပါပါခေါ်တာလဲနေဘူးတယ်ဗျာ2000ခုနှစ်ကပါပါလို့ပါလေရုံးလာတာပြောတာဟုတ်ပြီနော်ဘာဖြစ်လို့အကုသိုလ်ပါပါခေါ်တာဆိုတော့အကုသိုလ်ဖြစ်တဲ့သူတွေကိုအပယ်ကြောင်းအောင်လုပ်နိုင်တဲ့ဒုက္ခလည်းပေးနိုင်လို့ပါပါခေါ်တာပါတဲ့အကုသိုလ်စနပါအပြည့်ရှိသောလောဘဟိဒေါသဟိမောဟဟိတို့နဲ့ရှင်တဲ့အတွက်မတင့်တယ်လို့အတော်ဝနာအဲပါပါရဲ့အတော်ဝနာရဲ့အဲ့ဒါမကြတော့တော့တော့သူပြောတာပါအတော်ဝနာသူဖြတ်နေပြီဘာဖြစ်လို့အကုသိုလ်အတော်ဝနာခေါ်တာလေတဲ့အပြည့်ရှိတဲ့လောဘဒေါသမောဟိုင်းနဲ့ရှင်ပြီးတော့မကောင်းလို့သူ့ကိုပါဟောအာတောဝနာအာစစ်စစ်ရှိပါအပြည့်ရှိတဲ့လောဘဒေါသမောဟိုင်းနဲ့ပြီးတော့အပြည့်မရှိတဲ့ကောင်းတဲ့အာလောဘအာဒေါသအမောဆိုတဲ့ဟိတ်နဲ့ရှင်ဖက်မရှိလို့ဒါဆိုရင်ဟိတ်6ပါးနဲ့မရှင်လို့အာစစ်ကအာတောဝနာဒါပေမဲ့အခုတို့ကြတာအဲ့လိုမဟုတ်ဘူးနော်မကောင်းတဲ့လူနဲ့ပေါင်းလို့အာတော်မနာလောဘဒေါသမောဟဆိုတဲ့စိတ်တွေနဲ့ပေါင်းလို့သူကကောင်းမှာမကောင်းတာမကောင်းတဲ့လူနဲ့ပေါင်းလို့သူ့ကိုအာတော်မနာခက်တာကအဲ့ကြတော့ကောင်းတဲ့လူနဲ့သူမပေါင်းဘူးမကောင်းတဲ့လူနဲ့သူမပေါင်းတဲ့အတွက်အာတော်မနာဒိဗေကျင်မတူဘူးနော်ဒါကအာတော်မနာဆိုတဲ့စကားကြီးတူတယ်ဘာသာပြန်နိုင်ရင်မတူဘူးလောဘဒေါသမောဟဆိုတဲ့အပြစ်ရှိတဲ့စိတ်တွေနဲ့ပေါင်းလို့အကုသိုလ်ကိုအတော်ပဲ။စိတ်နဲ့စိတ်တွေတူနော်။အခုပြောနေတာစိတ်ကိုပြောနေတာ။ဒါအဲ့စိတ်ကဘယ်သူနဲ့တော့ပေါင်းတာလဲ။လောဘဒေါသမောဟဆိုတဲ့အကုသိုလ်စိတ်တွေနဲ့ပေါင်းလို့အဲ့စိတ်ကိုငါခေါ်အကုသိုလ်အဲ့ဒီအကုသိုလ်ကပါခေါ်အတော်နာဖြစ်သွားတာ။ဟုတ်ပြီနော်။ပြီးတော့တော့ပြောတာကဘာလဲအာဟိစိတ်အဲ့အာဟိစိတ်မှာစိတ်သိပြန်ကြည့်တော့လောဘဒေါသမောဟဆိုတဲ့စိတ်သိရဲ့အာလောဘအာဒေါသမောဟဆိုတဲ့စိတ်သိရဲ့မရှင်ဘူးအဲ့ဒါသူ့ကိုဘာခေါ်အာဒေါသအဲ့လိုကြည့်လိုက်တော့ပုံရှင်းသွားတာပေါ့စိတ်စိတ်သိပဲလေဟုတ်ပြီနော်မကောင်းတဲ့စိတ်ကမကောင်းတဲ့စိတ်တွေနဲ့ပေါင်းလို့အာဒေါသဒါပေမဲ့ကောင်းတဲ့စိတ်ကမကောင်းတဲ့စိတ်သိတို့ကောင်းတဲ့စိတ်တွေနဲ့မပေါင်းလို့အာဒေါသဟုတ်ပြီနော်အဲ့ဒါတော့နှစ်ခုကိုအကုသိုလ်စေစနပါနဲ့အာဟိစေစရှိပါပေါင်းတော့30ကိုအတော့မနာခေါ်တာဒါပေမဲ့အတော့မနာခေါ်ရပုံချင်းကမတူဘူးသူတို့ဖြတ်သန်းလာတဲ့ပုံစံချင်းမတူဘူးတူတယ်နာကြီးပြည့်ပြည့်နားမဲ့ပြည့်ပြည့်လာကြီးပြည့်လမ်းမဲ့ပြည့်တူတူပဲသူကနာနာမဝိသတော်လလနာမဝိသတော်လာကြည့်ပြေလာမယ်ပြေအတိပဲတူတူပဲနာကြည့်ပြေနားမယ်ပြေတူတူပဲဒါကြောင့်သောပနာဆိုဆယ်ရွေးနာမယ်ရေးတာမှာစူပါဆိုမာတိဆရာတော်နာမယ်ကဥသောပနာနားငယ်နဲ့ရေးတယ်တချို့ကြတော့နာကြည့်နဲ့သောပနာရေးတယ်ကြိုက်တာကိုရေးအမှန်ကြီးပဲ
ဒီညာနိကဆိုရတယ်ဒီတိုင်းပဲနာကျင်နေရတာရှိတယ်နားငယ်နေရတာရှိတယ်ဟုတ်တယ်မလားသူကညာနာပဲလေအဓိကညာပဲညာဆိုတဲ့စကားကတိတ္တဆိုတဲ့အဓိပ္ပာယ်ကိုပြပြသားမို့လို့နောက်ကလာတာသိမထူပါဘူးအခုဘက်မှာကကာမသောကနာ59သုံးဖို့စိတ်ရဲ့91ဟုတ်ပြီစိတ်ရဲ့91သုံးဆိုတာနဲ့စာပိုက်ရေးပြောင်းသွားပြီဗျာစာပိုက်ကကာမတောနာပြောင်းသွားတယ်ကာမတောနာပြောင်းပြီဆိုရင်ဥစ္စာတိပိတံပဲကုသိုလ်၈ပါးဝိပယ်၈ပါးခရိယာ၈ပါးဟောအဲ့ဒါဆိုရင်ဥစ္စာပါဠိလေးကိုပြောင်းပြီးမှဖြစ်မှာမတူတော့ဘူးပုံစံပြောင်းသွားပြီဟုတ်ပြီနော်ဟိုကသုံးနာလာမယ်ညာနာလာမယ်အတိန်ခိုင်ကလာမယ်ဒါမှမဟုတ်လွယ်ဆုံးနှစ်တာဒါပေမဲ့အဲ့လိုတော့ရည်ရွယ်လို့မရဘူးလေနည်းနည်းလေးချိန်ရမှာပေါ့ဟောရမလားဒ
ကောင်းမြတ်တဲ့ကောင်းကိုဆောင်တတ်တော့ကြတာပါအာလောဘာသတိအပြည့်မရှိတဲ့ဟိတ်တွေနဲ့ရှင်တော့ကြတာပါအဲဒါနဲ့မို့သူကတောပနာတရဏစေတသိက်ထဲမှာကိုကသူလူဆန်းဆန်ကုံတဲ့စေတဲ့စေတသိက်ရှိတယ်လို့ပြီးတော့အပြည့်မရှိတဲ့စေတသိက်လည်းပါတယ်ဒါကြောင့်အာလောဘာသတိပြီးတော့အာတော့ကစေတသိက်ကသူကဟိတ်တွေပဲသူကအပြည့်မရှိဘူး ကျန်နေရပါလေဂုံတတ္တဆိုတဲ့ဂုံပဲခီးရဆိုတဲ့ဂုံပဲဒါကြောင့်ဂုံဆိုတဲ့စကားနဲ့ကိုသူထုတ်ပြီးတော့ပြီးရင်အပြည့်မရှိတဲ့စကားကိုသူထုတ်ပြီးတယ်အဲ့ဒီချက်ကြရပြီဟုတ်ပြီနော်တတ္တဂုံခီးရဂုံဆိုတဲ့ကောင်းမြတ်တင့်တဲ့သောဂုံကိုဆောင်တတ်တော့ကြတဲ့ကောင်အာလောဘာသတိအပြည့်မရှိတဲ့ဟိတ်တုံနဲ့ရှင်သောကြတဲ့ကောင်သောပဲနာ လောဘမရဘူးလားလွယ်လွယ်ရည်ပါစေတနဲ့ရှင်ဟောပါတော့ဒါပဲဗျာအဲ့ဒါဘယ်စိတ်ပဲဖြစ်ဖြစ်တော့ကာမတောနာဖြစ်ဖြစ်ရူပနာဖြစ်ဖြစ်အာရူပဖြစ်ဖြစ်လောဘုဒ္ဓါဖြစ်ဖြစ်ဒီလေးပဲဟောပြီနော်လောကုတ္တရာတိသွားပြီဆိုတော့အာလောဘတသက်မရတော့ဘူးအာမောဟပါထပ်ပြရမှာဟောပြီနော်မဲကုတ်ရဲ့အပ္ပနာမဲ့ဆိုတော့ဗျာအဲ့ဒါမေးဘူးတယ်ဗျာ 2000ကြီးရမယ်တဒ္ဒါဟိရိအာလောဘဒါပေမဲ့မတူဘူးနော်တဒ္ဒါနဲ့ဟိရိကဂောအာလောဘကအပြည့်မရှိတဲ့တကယ်ဆိုတာဟိတ်အကြောင်းဟိတ်ဆိုတာဗာလေအကြောင်းတဲ့အဲ့ဒါအပြည့်မရှိတဲ့ဟိတ်နဲ့ရှင်လို့ရေးပြီးတော့ဗျာတနည်းတဲ့အာလောဘအာရောဒအမောဖြစ်တဲ့ အပြည့်ကင်းပြီးတော့တင့်တယ်တဲ့ဟိတ်တွေနဲ့ရှင်လို့ဒါကြောင့်မြန်မာဘာပြီးအမှုတွေပေါ်တာတို့ကဒါဆိုမဲခွေတူသွားမှာရိုးရိုးကာမနဲ့မရဘူးကာမမှာတောင်မှညာနာတန်ပြောမှာရမှာညာတော့ပြောနဲ့မရတော့ဘူးအဲ့ဒါဒီအားလေးပဲတွေ့တယ်အာလောဘအာရောဒအမောဟာဖြစ်တဲ့အပြည့်ကင်းတဲ့ဟိတ်တွေနဲ့ရှင်လို့ပြီးတော့သုံးနာစိတ်ထဲမှာဘုရားရှင်ကအမိတော်ကပါဠိတော်မှာကာမဝါစကသုံးနာစိတ်ကိုပရမသော ဟောတယ်။ဟောပြီနော်ရှေးဥစွာဟောလို့ပရမသောပြရတယ်။ပြရရှင်ကပြောပြလို့တာမှာမဟုတ်ပဲနဲ့ပြီးတော့အဲ့ဒီကာမောစရသောနာစိတ်ချမှာလည်းပဲကုသိုလ်စိတ်ဝိပဿနာကရိယာစိတ်ဆိုပြီးတော့တုံမျိုးရှိတယ်။အဲ့ဒါစဉ်းစားလို့ဒီတော့မှာပဲအကြောင်းအကျိုးအကြောင်းကျိုးခင်းတာ။ဟောပြီနော်ကုသိုလ်ရဲ့အကျိုးတရားဖြစ်လို့တဲ့။ကုသိုလ်ရဲ့အချမ်းမဲ့မှာပါပြမှာလဲ။ဝိပဿနာ။ဒါကြောင့်လေမှာပြီးတော့ ကုသိုလ်တတိအရှိန်ကင်းတဲ့တွေ့ပြီးတော့အကျိုးမပေးတဲ့တရားဖြစ်တဲ့တွေ့ဝိပဿနာဘောဓကုတ္တမှာအကျိုးဝင်တဲ့တွေ့ကရိယာဝိပဿနာတခုတည်းမှာအကျိုးဝင်တဲ့ဆိုတာတခြားအပြတ်ဖြစ်တာအပြတ်ကတည်းကတူလို့ဟုတ်ပြီနော်ပြန်ပြောမယ်ကုသိုလ်တတိမရှိဘူးအဲ့ဒါမှကရိယာဒီမှာတရားရဟနာတွေဘယ်လောက်ပဲကုသိုလ်လို့ကုသိုလ်တတိမရှိဘူးဘာဖြစ်လို့ကုသိုလ်တတိမရှိရလဲဘာဖြစ်လို့ကုသိုလ်တတိမရှ
ရှင်းပါသူပြောတာလေအာသဝနေယျကိုပြောတာလေသူရှင်းပါပြောတာပြီးတော့ဟုတ်ပြန်ပြောပါလေဘုံမြင့်တဲ့မဆိုတော့ကိုယ်နားလည်အောင်ပြောတာဒါပြေဇာလုံးကကြည်ပြီးပြောတာအဲ့ဒီတော့တော်ကြည်သွားလို့လို့မရဘူးအာသဝနေယျပြည်ဆိုင်အနုတရားကိလေသာကင်းနေဖို့အဲ့ကြောင့်ကုသတတရားကင်းနေကုသတတိကင်းပါလေအကျိုးမပေးဘူးပြီးတော့အကျိုးဒီအကျိုးဖြစ်တဲ့ဝိဘက်နဲ့ပါပြည့်တယ်အပြာကတာချင်းတူပဲ အဲ့ကြောင့်ကြည်ရအောင်မှာဆိုတဲ့ပင်ကိုယ်တဘာဝအမှန်တရားကိုထိုးထွင်းသိတတ်လို့ဉာဏ်ဉာဏ်ဆိုပါလေသိတာဒါပေမဲ့ဒီတိုင်းတည်းမရတော့ဘူးတော့ပင်ကိုယ်တဘာဝအမှန်တရားဒါဆိုပင်ကိုယ်ပါလေဥစ္စာနှစ်ခုပဲရှိတယ်ကိုယ်တို့ရဲ့အာကိုယ်တို့ရဲ့သဘောအကောင်းရဲ့အဆိုးရဲ့လောကမှာဈာန်နေတော့မရှိဘူးအာကိုယ်တို့ကိုယ်တို့သဘောအကောင်းအဆိုးအဲ့ဒီအမှန်တရားကိုသိလို့ပါလေဉာဏ် ဒါဆိုလို့ဒီပစ္စည်းတွေကိုသိအောင်နဲ့ဒါညံပြောလို့မရဘူးဒါဖြူသိတဲ့ဒါအမဲသိတဲ့ဒါညံပြောလို့မရဘူးကလေးတွေလည်းသိတာပဲလေကလေးတွေကိုသိတော့သင်တဲ့အခါဒါဖြူဒါနိဒါဝါဒါမျိုးမှလည်းသင်တာအင်္ဂလိပ်လိုဆိုသင်ကြတာလေ red yellow blue စသည်ဖြင့်သူသိတယ်ဒါသူမသိဘူးလားသိတာပဲဒါပေမဲ့အဲ့ဒါသိတာကိုညံလို့ခေါ်တာမဟုတ်ဘူးသိညာပဲရှိသေးတယ်ဒါပေမဲ့ခေတ်ကာလစကားတော့ပါလေသာသာညံကောင်းတယ်ပြောတာ ဒီညာနဲ့ညာပြောတာမဟုတ်ဘူး။ဟုတ်ပြီနော်။အဲဒီညာနဲ့ညာနဲ့မျိုးစင်နဲ့ပင်ကိုယ်တဘာဝအမှန်တရားကိုထိုးထွင်းသိတတ်လို့
မြင်တယ်။အဲဒါယုံနံပရမတရားတို့ရဲ့ဖြစ်ပျက်ပေါ်မမြင်ပေါ်ခန္ဓာတိုင်းနည်းနည်းမြင်သွားတယ်။ကိုယ်တော်ကိုယ်တော်ကိုယ်တော်ပေါ့။ဟောပြီနော်။ယုံနံပရမတရားတို့ရဲ့ဖြစ်ပေါ်ပျက်ပေါ်မမြင်ပေါ်ကိုထိုးထွင်း၍အမှန်တိုင်းသိတာတဲ့။ဟောပြီနော်။မာကုသိုလ်စေ၈ပါးမှာသောဏန္တဥပက္ခဝေဒနာပြညာဏံပြုညာဏပြုဉာဏ်ပြအာနိခာရိကသာနိခာရိကသင်္ခါရပြပြလို့ဘာလို့ပြရလဲ၈ပါး။နောက်ဆုံးလူတက်မှာပါပြတာလေဝေဒနာဉာဏ်သင်္ခါရဝေဒနာကသောဏန္တ၄ပါးဥပက္ခ၄ပါးဉာဏ်ကဉာဏံပြု၄ပါးဉာဏပြု၄ပါးသင်္ခါရကအာနိခာရိက၄ပါးသာနိခာရိက၄ပါးပြလို့ကုသိုလ်ကဘာရှိတာလဲ၈ပါးအဲ့ဒီလိုပါပဲတဲ့ကုသိုလ်၈ပါးပြတော့ဝိပလည်း၈ပါးဒါတော့ညီလို့ကိုမြင်ရတာအကြောင်းက၈ပါးဆိုရင်အကျိုးက၈ပါးပဲဆိုဟုတ်ပြီနော်ပြီးတော့ကိရိယာ၈ပါးစီပြတော့ကာမတော်နာ24ပါးဖြစ်တယ်တဲ့အဲ့ဒီတည်းမှာဝေဒနာ2မျိုးပြတဲ့ဆိုတာကဝေဒနာရဲ့သဘောတရားနာခြင်းမတူလို့ဟုတ်တာပေါ့တူမှမတူပဲနဲ့သုံးသပ်တဲ့အဝတ်ကတူမှမတူဘူးလားအကျိုးကစိတ်ပါလည်းပါရှိတယ်အကျိုးကစိတ်မပါလည်းပါရှိတယ်ဒါတူမှမတူပဲနဲ့ဟုတ်ပြီနော်အဲ့မှာသူပြောရမယ်ဒီနေရာမှာနည်းနည်းသတိထားရမယ်ဒါမေမောထဲမှာမလာမဲ့ဟာလေညာနဲ့သင်္ခါရတို့ဟာသဘောလက္ခဏာတစ်မျိုးစီဖြစ်ပေမဲ့လို့ဘာဖြစ်လို့ညာပြသင်္ခါရပြတို့ဆိုရလေညာနဲ့သင်္ခါရတွေဟာသဘောလက္ခဏာတစ်မျိုးစီဖြစ်ပေမဲ့လို့ဘာဖြစ်လို့ညာပြတဲ့သင်္ခါရပြတို့ပြောတာလေတဲ့မိုးရွာမိုးမရွာမိုးကိုအစွဲပြုပြီးတော့ဝါပြောစီပင်ခြင်းငမောခြင်းကိုမိုးတမျိုးပါပဲပြုလုပ်တယ်လို့မေးတဲ့မိုးရွာတဲ့ပြောရင်ချမ်းသာပါလေစီပင်နဲ့ပြန်ပြောမယ်ဒါပြောစရာလို့မိုးမရွာဘူးပြောတာကလည်းလေနည်းနည်းတော့ငါလည်းပါပြောဝဲတဲ့စင်ကလည်းများပါတယ်ဒါပြောစရာမလိုနဲ့အလိုလိုသိရလေအဲ့လိုပဲတဲ့ဉာဏ်သင်္ခါရမပြားပါနဲ့ဉာဏ်သင်္ခါရတို့ရဲ့ရှိမှုမရှိမှုကိုဆိုရဟုတ်တယ်ဉာဏ်ရှိတယ်ဆိုရင်ဉာဏ်မရှိဘူးခိုင်းတယ်ဆိုရင်မခိုင်းဘူးပြောစရာမလိုဘူးမခိုင်းလို့ဆိုရင်ခိုင်းတယ်ဆိုတော့သူအလိုလိုသိရတာမျိုးအဲ့တော့မရှိအပြားကိုပဲဉာဏ်ပြသင်္ခါရအပြားသူကမရှိမှုဆိုတော့ရှိခြင်းမရှိခြင်းအပြားကိုရှိတယ်မရှိဘူးဆိုတာကိုပဲကြည့်ပြီးတော့ဗာပြနှစ်မျိုးနှစ်မျိုးဉာဏ်ကောင်းတယ်ပြောလိုက်တာနဲ့ဉာဏ်မကောင်းဆိုသိရတယ်ပြီးတော့ခိုင်းစရာမလိုလို့လည်းပြောလိုက်တာနဲ့ခိုင်းမှလုံးတယ်ဆိုတာမှတရားတယ်ပြောတယ်ပြောစရာမလိုနဲ့ရှင်းခြင်းမရှိခြင်းကိုတန်စီပြီးတရားတာပါတဲ့ဟုတ်ပြီနော်အဲမဟုတ်တော့သုံးသပ်ဖြစ်ကြအောင်လာပြီဗျသုံးသပ်ဖြစ်ကြအောင်ဒူးနော်တတိထားအိုးပဲနဲ့တော့မရောနဲ့သုံးသပ်ဒီပဲအောင်တူတူပဲဒါပေမဲ့ဖြစ်လာခြင်းအကြောင်းကမတူဘူးထိမှန်တအာတီသောတတရားရှိခြင်းဖြေရှိရှင်းလေးသူပြောပြီးသားသုံးနာလေးသုံးနာအတ္တမဟုတ်ပါတော့နာဖြစ်ပေါ်ဖြစ်ဘူးသူပြောတဲ့တော့ပါပြီးသားဗာပြီးတော့သုံးနာဖြစ်တာလေတတ္တခီရီအလောဘအဲ့ဒီသုံးမှောင်ပိုင်းသုံးနာမဖြစ်ဘူးဒါနဲ့မို့ရောဂျီမူရှိရမယ်အဆက်ကြောင့်ရှိရမယ်ပြီးတော့လူဂျီမူกินပြီးပေးနိုင်ရမယ်အဲ့ဒါမှသုံးနာဖြစ်မှာဟုတ်ဒါနဲ့မို့တအာကြည့်တော့တတ္တပြာရှိခြင်းနှင်းပညာအမြင်နဲ့ပြည့်စုံခြင်းအဲ့ပညာအမြင်နဲ့ပြည့်စုံတဲ့ဆရာမဟုတ်ဘူးတော့ဘယ်လိုအနည်းဆုံးကုသိုလ်လို့ရကုသိုလ်ရမယ်ဆိုတာတော့ဘို့တော့သိကိုသိရမယ်။သူများခိုင်းလို့သူများခေါ်လို့အားနာပြီးလောက်တာမျိုးဖြစ်လို့မရဘူး။တချို့ရှိတယ်။တကယ်ချင်းရဲ့မွေးနေမှုလို့လာပြီးတော့လုပ်ပြတာရှိတယ်လေ။မအားတဲ့ကြားတဲ့ကလာတယ်။ကုသိုလ်ပါနားလည်ဖို့သူသူ့အစ်စင်းတော့သူပဲရှိတာလေ။တကယ်ချင်းပဲရှိတာ။အဲ့ဒီဘို့ကဘယ်လိုမှသုံးနာတာမဖြစ်နိုင်ဘူး။သူကသုံးနာတာဖြစ်ခြင်းကြောင့်ပြောတာပေါ့။သုံးနာတာဖြစ်နိုင်ဘူး။ဒါဆိုသူအားတဲ့တဲ့လောက်တာမရှိဘူးလားရှိတယ်လေ။အဲ့ဒီသောဏတာကကုသိုလ်သောဏတာမဟုတ်ဘူးအဲ့ဒါဘာသောဏတာငါတငယ်ချင်းဆိုလိုခဲ့တဲ့ဒိဋ္ဌိအဲ့ဒါကိုလူတွေမပွဲလို့ကုသိုလ်လို့တလားကုသိုလ်လို့သူတို့မသိကြဘူးအခုသူပြောပြီလေမတူဘူးသောဏတာဖြစ်ပေါ်နေတော့မတူဘူးဒါဆိုရင်ဗျာတချို့ကအာဘာကုသိုလ်လို့နေကိုရမြင်တာကုသိုလ်လို့နေလို့မြင်တာဒါပေမဲ့ဘိဓမ္မာကအမြင်နဲ့ပြောတာမဟုတ်ဘူးအတိနဲ့ပြောတာသူပြောတာညာနာကိုတကယ်ဆိုအတိမရတာမသိမရဘူးဒီလိုအားပါထိုးတာမရှိဘူးလားအားချတော့ခေါအဖြစ်လို့လို့ကုသိုလ်နဲ့သိပြီးလို့တာတော့မဟုတ်တကယ်ချင်းအပေါင်းသိများလို့လားသိကြတယ်အဲ့ဒါကဘာဖြစ်ဘူးဒါပေမဲ့ကြည့်တဲ့တော့သုံးနာတာဖြစ်တယ်အဲ့သုံးနာတာကကုသိုလ်သုံးနာတာ
မဟုတ်ဘူးเนาะမတူဘူးเนาะအဲ့ဘာလို့လဲဆိုတော့နားကိုနားမရမယ်ဒါမှမဟုတ်ဆိုတော့ကုသလို့တက်ကမှာသိရမှာအဲ့ဒါသူကထိစင်မှာပြောနေတာအာကြည့်တဲ့အဲ့ဒါကိုလိုက်ထားတာရှင်ရောအဲ့ဒါနဲ့ပေးထားတဲ့ပြပါလေနံပါတ်1ဉာဏ်မြင်တဲ့ပြေတော်မှာငါလုပ်တဲ့လုပ်ကကုသဖြစ်တဲ့ဆိုတာကိုပါသူသိနေရမယ်အဲ့ကြောင့်ကျောင်းဟောတာဖြစ်ဖြစ်ဘာမှလုပ်တာဖြစ်ဖြစ်သူရဲ့စိတ်ထဲမှာယုံကြည်မှုတတ်တာပါနံပါတ်1လုပ်တဲ့အခါမှာဉာဏ်သိနေရမယ်ပြီးတော့လူဝယ်ပစ္စည်းနဲ့ပြေတော်လူဝယ်ပစ္စည်းတော်မခက်ပါဘူးအဲကုသလို့ကုလို့လူဝယ်ပစ္စည်းတော်ရှိနေတယ်ပြီးတော့လေအလူခံပြေဆောင်တယ်ဟောပြီးတော့အလူခံနဲ့ပြေဆောင်တယ်ဒါတော့လွယ်တယ်ဗျလူဝယ်ပစ္စည်းပြေဆောင်လဲလွယ်တယ်လူခံပုဂ္ဂိုလ်ရှိဖို့လဲလွယ်တယ်ဒါပေမဲ့ကိုယ်မှရှိဖို့ကမလွယ်ဘူးအချက်က၄ချက်ဆိုပေမဲ့မတူတဲ့အချက်က၂ချက်စီပေါ်တာလေကိုယ်မှက၂ချက်အပြင်မှာကနဲ့ချက် inside outside မတူဘူးဒီကောင်မိတ်လာပါမှာလေ inside ဘူးဆို outside ပေါ်ပါကြည့်တာဒါကြောင့်ကြည့်လို့ဆက်ကောင်းတယ်ပေါ့ဘယ်ကြောင့်လဲနာမကြည့်တယ်အဲ့လိုသွားသွားနေတော့တေးကြတယ်ဗျာတော့နာတာမဖြစ်ဘူးသူအချက်လေးချက်ပြီးတယ်တစ်အာကြည့်တဲ့တတရားရှိမှာဘယ်သူမှလဲကိုမနှင်းတိရမယ်ဉာဏ်တိရမယ်ကိုသူအာကိုသူသူတိကိုတိရမယ်ဒါကကိုနဲ့ဆိုင်တယ်နောက်တစ်ပါးပါကအပြင်နဲ့ဆိုင်သွားပြီပစ္စည်းရှိရမယ်အလိုကဘို့ကိုရှိရမယ်အချက်ပဲတစ်ချက်နဲ့မေးတယ်မေးတယ်ဗျ89 95တော့ပေါ့အဲ့ဒါမတော်တဲ့တာဖြစ်တယ်လို့ပြောလို့ရတာတဲ့ဟုတ်ပြီနော်89 95တော့ပေါ့ဘူးတော့နော်အဲ့ဒါရေးကြည့်လို့ဥပက္ခနဲ့တူကုန်တူကုသမှာဥပက္ခကအစင်းမှာမရှိဘူးကုသမှာတော့ငါတာမှာအစင်းကရှိတာဟုတ်ပြီနော်အဲ့ဒါကိုလုံးနဲ့ကုသတတိထားပြီပါယောဂီမုံမရှိပဲနဲ့ကုသိုလ်မလုပ်ပါနဲ့အတိမပါမဲ့နဲ့ကုသိုလ်မလုပ်ပါနဲ့ညာနာသံပြဖြစ်တာကြီးမဖြစ်တာကြီးနောက်တော့သုံးနာသံကိုမဖြစ်ဘူးသုံးနာသံဖြစ်တော့တေးကြတယ်ပြအောက်ဆင်းရမှာအောက်မှာဥပက္ခာစောင့်နေတာလေကုသိုလ်မဖြစ်ဘူးလားဖြစ်တယ်သူကကုသိုလ်မဖြစ်သူပြောတာမဟုတ်ဘူးတော့သုံးနာသံဖြစ်မဖြစ်ပြောတာအဲ့ဆိုအာပြန်တက်လာတယ်သုံးနာသံဖြစ်ပြီဆိုတော့အာပြန်ကောင်းသွားတယ်ဒါပေမဲ့လုံးဝအကောင်းလို့အမှမကံဘူးနောက်ထပ်ညာနာသံပြအဲ့ဥပက္ခပညာဝင်တဲ့ဟိုနံလို့ရသွားပြီ။အာနေတဲ့တတ္တတရားရှိတယ်။အာတော့ဒီတတ္တတရားမရှိဘူးလို့ရှိတယ်။တချို့ကတတ္တတရားရှိလို့မဟုတ်ဘူး။တကယ်နဲ့မလို့လာတာ။အဲ့ဒါသိကြတဲ့ဒီပုဂ္ဂိုလ်ကတော့ကုသိုလ်ဖြစ်ဖို့မလိုတော့ဘူး။အဲ့တော့ကြောင်းနေပြန်ကြည့်မယ်။အာနေတဲ့တတ္တတရားရှိမယ်။ပြီးတော့ပညာမျောမြင်နည်းမယ်။တော့ပြည့်စုံမှာမဟုတ်နည်းတယ်။ဟုတ်ပြီနော်ပြီးတော့လူပဲပြည့်စင်နဲ့မပြည့်စုံဘူးအလူခံတဲ့ရှားရခက်တယ်အဲ့ဒီအချက်၄ချက်ဆိုတော့ဥပက္ခစိတ်သိမပါတော့ဘဝတာသိစက်ဆင်မပြေဘူးပေါ့ပြီးတော့ဉာဏ်တတ်ပြောဒါရည်ကြည့်လို့လို့ဥစ္စာတို့သိကိုသိရမယ်ဘာကြောင့်စိတ်ပါခြင်းချင်းသူများမခန့်ဆိုတဲ့စကားဥစ္စာပြောပြနေတာတခြားနဲ့မရဘူးသူမှအင်္ဂါလေးရှိပြီးသားအဲ့ဒီအချက်တွေပြည့်စုံမှာတိဟိပြိဒတ်နဲ့ချုပ်ပြီးမှာတိပြိဒတ်နဲ့ချုပ်ပြီးမှာဘာရမလဲမက်ဖို့ရမှာအဲ့ဒါလေးကြည့်ကြည့်မယ်နော်ညာနာလည်းဖြစ်ကြအောင်တင်းပညာကိုဖြစ်စေတတ်တဲ့ကံကိုစီးပုတ်ပဲဒါအတိတ်ကဆိုင်ပြီအတိတ်ကသူလုပ်ခဲ့တဲ့ကုသိုလ်တိုင်းကုသိုလ်တိုင်းမှာဉာဏ်ပါခဲ့တာလဲဖြစ်ကောင်းဖြစ်တယ်ဒီလိုပုံစံပြောစရာဘယ်လိုလဲသူတို့အော်လို့သိတယ်ဖျားတော့ဘောဖျားတော့သူတို့ပြောခဲ့ဘူးမင်းကုသိုလ်လုပ်တာလေဉာဏ်ပါလို့တော့ပြောစရာကုန်လို့သူကြတော့ဉာဏ်မပါဘဲနဲ့လုပ်ခဲ့တဲ့ကုသိုလ်ဆိုတာဖျားတော့မှာမရှိခဲ့ဘူးဉာဏ်မဲ့ပြီးလုပ်တဲ့အကုသိုလ်ပဲရှိတယ်ကုသိုလ်ရောဉာဏ်မပါရှိကိုမရှိဘူးဟုတ်ပြီနော်တပညာကိုဖြစ်စေတတ်တဲ့ကံကိုစီးပုခဲ့ခြင်းနဲ့အနှောင့်အယှက်ကင်းတဲ့မြမပညာဖြစ်ခဲ့ဘူးရဲ့ဒါအပြန်ဖြစ်သွားပြီအတိတ်ကဟောတော့ကဉာဏ်ကိုကောင်းအောင်လုပ်ခဲ့တာလည်းဖြစ်ကောင်းဖြစ်မယ်တော့မို့မြမပြည်ကနေတော့လာတာလည်းဖြစ်ကောင်းဖြစ်မယ်3အင်တွေရင်ကျက်မယ်4ကိရတာမှာဝေးတယ်ဟာကိရတာမှာဝေးတော့ဘာပြောမှလဲဒါစဉ်းစားတဲ့ဖြစ်လာတယ်ဥစဉ်တော့ပုရုษေနေတယ်ပုရုษေနေဆိုတော့ကိရတာကဝေးဘူးဆိုတော့မဖြစ်နိုင်ဘူးဒါဆိုရင်ဒါရဲ့ဘာပြောတာတော့သူကဝိဒါရာကဝိဒါတော့တာဝိဒါမောဟဝိဒါရာကရာဂကရာဂဝိဒါကကင်းတယ်ရာဂကင်းရမယ်တော့ရာဂကင်းအောင်ကြိုးစားနေရတယ်လောကကင်းရမယ်လောကကင်းအောင်ကြိုးစားနေရမယ်မောဟကင်းရမယ်မောဟကင်းအောင်ကြိုးစားနေရမယ်ဒါဆိုအပြည့်အထွက်ပါပြီညာနာတတ်ပြီးတော့ဖြစ်တဲ့ဆိုတာကသူရဲ့စိတ်ထဲမှာလိုချင်တဲ့စိတ်ရှိလို့
ลูกนี้ลูกนี้ได้สิ่งปล่อยเนาะครับพี่ตาดิมีแต่เปียตัวเองเนาะครับพี่ตาดิไม่ติดเป็นตัวเองไม่ว่าพี่ตาดิอะสิญาณนั้นตั้งอยู่อภิเษกเนาะเอาไปเนาะอะสิรู้ว่าตีจ้ามาก็เราว่าได้เปียมะกันเราว่าได้เปียมะกันเราว่าได้เปียมะกันเอาอะสิดานะเราได้สิ่งปี้กินสิไปชื่อแม้มีตาไม่เปียเอาตีไปมาเราว่าเอาไปเนาะติปี้กินสิลูกนี้สิ่งปล่อยเนาะ ဥစ္စလောကဒါနာလောက်တဲ့ပုံကိုယ်တွေတော်တော်များများလူချမ်းသာချမ်းသာကံပြီးမှသူပြောပြီးသားလေအဲ့ဒါဥစ္စလောညံမလိုက်ဘူးသူပြောတာကညာနာတန်ပြောညံရှင်တယ်ဆိုတာသူပြောနေတာဟုတ်ပြီနော်အဲ့ဆိုဥစ္စလောကပြီးရင်လည်းရှိရမယ်မေတ္တာမပြတ်ဘူးဒါဥစ္စလောမေတ္တာပြတ်တယ်ပြီးရင်စေရှိတာမှမယ်နေတာထိုင်တာပြောတာဆိုတာအထူးမပြင်းပါဖြစ်မေတ္တာပြတ်သွားတယ်မေတ္တာပြင်ကြီးတာဝင်လာတာ ကိလေသာဝိမဉ္ဇဉ်ပြည်တော်ဘုရားပြီးတော့တိပိမှလူရမယ်ကိုယ်ကလောကကုသိုလ်လုပ်တယ်လေလူချင်းတို့ကမဟုတ်ပဲနဲ့အလောဘလောဘကိုတတ်တယ်လို့သိမှာဒါကုသိုလ်၄ပါးပြည့်ပေါ်ပေါ်ပါလိမ့်မယ်ဗျအဲ့ဒါမှာလောဘကင်ချောင်းဆိုတာကိုသိရတယ်ဟုတ်ပြီနော်တေအတိတ်ကပညာနဲ့ပတ်သက်တဲ့ကုသိုလ်ကိုစီးပုခဲ့တာဖြစ်ကောင်းဖြစ်မယ် နေပြမပြေကလာတဲ့ပြောင်းပြမယ်ဒါပေမဲ့ဥစ္စာတွေကတော့တေချာဘူးတေချာလို့တေချာဘူးလေအတိတ်ဥစ္စာတွေမသိနိုင်ဘူးဒါပေမဲ့ပေးစောကမှာတစ်ချက်အတိတ်မှာတစ်ချက်ပေးစောကမှာတစ်ချက်ပေးစောကမှာတစ်ချက်ကအင်တွေမြင့်ချက်ကြီးအင်တွေမြင့်ဆိုပါလေတွေ့ကြုံများလာပြောတာမြင်တာကြားတာနားတာစားတာထိတာလည်းပတ်သက်ပြီးလှူတဲ့ချိန်မှာအာရုံမများဘူးဒါပေမဲ့ဥစ္စာတွေလှူတဲ့ပုံကိုကြည့်လိုက်အာရုံသိများလားဆောကံပါစေဟ
ဒါပေမဲ့မလာတော့မတတ်နိုင်အစားနဲ့ကငါတို့ဘယ်ချိန်မှာစမောက်ကတ်မယ်ပြီးတော့စမောက်ကတ်ကင်လို့ဆိုတာခက်လာကြလာကြဆူလိုက်ရတယ်အခုစမောက်ကတ်မယ်ဆိုတော့ဟာလာတော့ဘယ်ပြီးပြီးဘယ်လိုမှအင်မမြဘူးသဘောပေါက်ဘူးပြောတာအဲ့ဒါဆိုလို့လေ့ကျင့်နေရတယ်သိမှာပေါ့ကဲလဲဟုတ်ချီမကတ်သေးဘူးမလုပ်သေးဘူးကိုယ်မလုပ်သေးဘူးဘာလေ့ကျင့်ပြရတယ်အင်ဒရီရင်းချက်အောင်လေ့ကျင့်ပြရတယ် အဲ့ဆိုလည်းအုတ်ချိလိုက်တာနဲ့ဘာပဲပြောတော့တမာရရရတယ်ပြီးတော့သူဘီထဲမှာသင်ထားမယ်ဆိုရင်သိကြတယ်သူကုသိုလ်စိတ်ကိုပြန်ဝေးယူတယ်အဲ့ဒါအင်ဒရီရင်းချက်တယ်ပြီးတော့ကိလေသာမှာကင်းတယ်ဒီလိုမျိုးဆုံနေတဲ့ပုဂ္ဂိုလ်တွေကမှာကိုတိထားတဲ့ဆိုတော့ဘယ်လိုနည်းနဲ့မှလူချင်းစိတ်ကိုသူမဝေးဘူးပြီးချင်းစိတ်ကိုသူမဝေးတယ်အဲ့ဒါမှာပြီးချင်းစိတ်ကိုဝေးတာဖရာကလူချင်းမရှိဘူးပ
วิดาโมหะอะไรแบบนี้คิดได้วิเดตัววิเดตัวอะไรคิดได้กินได้ก็แล้วมั้งตัวบ่อเลยเนาะแต่เราคิดได้กินก็เส้นยืนสมบูรณ์ยาแต่เพื่อนไม่รู้ทางกูแต่มาคุ้มเสียงคิดได้กินเส้นบ่อเลยด้วยมันเลยวิเดแล้วสักคู่ตัวเราได้เจอมาคิดได้ไม่ใช่ได้คิดได้วิดาเลยยังพี่เจ้าลีเจนเนาะถ้าสมมติต้นนั้นเราพี่เจ้าเนี่ยลีเจต้นนั้นเราพี่เจ้าอัตวินอัตวินนักเชื่อสิยังพี่เจ้ามาเลยอัตวินอัตวินนักเชื่อสิเลยทำให้ตัวอัตเตนเนี่ยเป็นสุดแล้วตอนนี้เราไม่ทราบว่ารู้เรื่องกูไหมพอพี่เนาะพอมาเจอเราต้นนั้นเราพี่เจ้าว่าอัตวินเนี่ยอัตวินยานั้นเราพี่ว่าอัตเตนเนี่ยเป็นสุดแล้วเอ้ยยานั้นเราพี่เจ้ามีกูเดียร์มันเลวชิสะคงชิสะชิกูเซเชกูเซเชนะทองอ่ะชิสะคงชิสะชิกูเซเชกูเซเชนะทองอ่ะตาเยจีเลยเนี่ยอาญานะตัพเปียวพี่จองต้องนะตัพพี่จองนี่โหกูอ่ะเตชะนี่หลุดทางมาดีสาตั่วตะแตပြောတာမဟုတ်ဘူးกูตัวหลุดแต่အချိန်တိုင်းမှာပါဖို့တယ်ပြောတာဥစ္စာစာဝတ်ဖတ်တော့ပြီးတယ်ပြီးတော့မမြင်ဘူးဒါကလည်းမပဲဒီစာသင်တာဥစ္စာစာသင်တာကြတော့လေပရိယဆိုတဲ့စကားကပฏิပတ်တိကူးဆက်သွားမှာသင်ရမယ်ဆိုရင်သစ္စာဉာဏ်ဒီကိစ္စဉာဏ်ဒီတက်သွားမှာသစ္စာဉာဏ်ကသိသင်တာကိုသိတာကိစ္စဉာဏ်ကလုံသင်တာကိုလုံတယ်ကတ္တဉာဏ်ကရသင်တာရသွားတာအဲ့ဒါပရိယပฏิပတ်ပြီးဘူးတဲ့အတူတူပဲပရိယဆိုတာသိသင်တာကိုသိအောင်လုံတာပฏิပတ်ဆိုတာကျင့်သင်တာကိုရအောင်ကျင့်တာအသိနဲ့အကျင့်ပြောလိုက်တဲ့ကตัวตัวเนี่ยพอละปฏิวิธาถ้าจะกตญานโขอเลยลุเสียไม่รู้เว้ยเนี่ยออโตยาแต่ไม่รู้เว้ยเนี่ยยาละတော့ไม่ออกอู้อกุสาเต็นเนี่ยဆိုปริยัตก็ดิ
အဲ့ဒီပရိယအစတင်တာကလူရဲ့အတွေးမှာပေါ့နော်ကိစ္စညံလောမဲ့ဆိုတာရေတံဝင်ပြီးလောမှာလို့ထင်တယ်မဟုတ်ဘူးဒါနာလောက်တာရေတံဝင်မှာမဟုတ်ဘူးခွေကြွေကြွေဒူပိပိအားလုံးဒီ equal ဖြစ်နေရတယ်ဒါနဲ့ညံပါမှ equal ဖြစ်မှာပေါ့ညံပါမှ equal ဖြစ်လို့ပြန်လုံးလူတဲ့အလူကြည့်လားပိစေကဘောဓာလူလည်းပဲဒီစိတ်ပဲတပ်ပိညာညံရှိတဲ့တမတမောဓာလူလည်းဒီစိတ်ပဲအစစ်တမ်းမရှိသူ့တတ်မလို့လုံးတဲ့ပုံပုံလူလည်းဒီစိတ်ပဲအတူဘူးအဲ့ဒါတော့ပါရမီပြည်တာမြဲတယ်သူလုံးတဲ့ဟာပါရမီမဖြစ်တာရှိကိုမရှိဘူးဘာဖြစ်လို့အင်္ဂလိပ်ရင်ကျက်တော့ပြီးတော့ကိလေသာကင်းခြင်းနဲ့စိတ်ရှိနေတော့အဲ့ဒါကွာဦးဇင်းတို့ကြတော့မဟုတ်ဘူးကိုယ်ကလည်းတဲ့တဲ့ပုံပုံကိုယ်ကရင်ကျက်မှုရှိတယ်မပေးဘူးကွာသူများလို့ကဒီကြောင့်မကတ်ဘူးသူများကြောင့်တော့ကတ်ပါမလို့ပုံရင်ပေါ်တော့လို့ဘယ်မှာကြီးကတ်ကတ်ပေါ့မအဲ့လိုမိလာတာတရားတဲ့အဲ့လိုကစိတ်ရင်ကျက်ဖို့မရှိဘူးဘာတော့ညံမရှိဘူးဒါတော့ပြောလို့ရတယ်ညံရှိတယ်တင်တာမရဘူးဒါစာသင်မသိတာဥစ္စာတရားဟောတယ်မထပ်ပြောလို့ရတာပြုတ်ပြောတော့မပြီးနိုင်ဘူးလေအခုတော့လာတာပြင်ကြောင်လာသွားပြီညံလာတဲ့ပြုတ်ပြင်ကြောင်လာသွားပြီအားသိခါကပြင်ကြောင်လို့လေစိတ်ပါညံချင်းသူများမခက်တဲ့အချက်တစ်ချက်ပြဖို့လေတော်တော်လွယ်ဘူးတော်တော်လေးသိကြမှာကြည့်မယ်အားသိခါကပြင်ကြောင်တကောင်းမြတ်ရောက်ပတ်တဲ့ကြောင်းအရာနေရာပြီးတော့ကိုတို့ဘောဆက်စတဲ့လိုနဲ့တွေးကြောင်းရတယ်။ဒါကြောင့်မို့ကိုကနေပြီးတော့ကိုဆိုတော့မယ်ဆိုရင်ကိုအတွက်သိတော်တဲ့နေရာလို့ပြောပါမယ်။မသိတော်တဲ့နေရာတော့ကိုအတွက်ကတိကောင်းတာများတယ်ကွယ်။လောကအဆင်အမပြေဘူး။ဒါကြောင့်မို့ဘုရားပြောတဲ့အတိုင်းပဲပုံမှန်ပြောမယ်ဆိုရင်ကိုကြက်တဲ့မှာလို့မတူလို့ရမှာလဲဆိုကိုကြက်တဲ့လို့လို့ဒါဆိုတတ်တာပြောင်းလို့ဘယ်နေရာမှာလို့ဆိုရင်တန်မှာစိုးရတဲ့နေရာလို့ဒါကတန်မှာစိုးရတဲ့နေရာဆိုတော့ကြောင်းတော့ဟုတ်တယ်လေ။ကိုမကြိုက်တဲ့ကြောင်းများဆိုရင်သူပြောပြီးသားလေကြောင်းအိမ်အဲ့ရနေရကုတို့ဘောစင်ဟောပြီးကိုနဲ့တင်းတော်တဲ့နေရာမှာမဲ့အဲ့ရကောမလာဘူးလေအာအိုက်တယ်ဆိုရင်ဘလို့မှအာမစနိုင်ဘူးမင်းရဖို့အဲ့ဆိုလေတို့ဥတုမမှန်တာလေဒါကြောင့်ဟိုအမလေးငါတို့ကတရားတရားရှိတယ်ကိစ္စမရှိပါဘူးဟုတ်တယ်ဝေးတယ်နေတော့ဌာနလုပ်ကြည့်ပါလားဘယ်သူလုပ်နေမှာတော့အဲ့တော့နေဘူးတဲ့မှာတိုင်တရားနာကြည့်လို့သူနာမှာတော့မဖြစ်နိုင်ဘူးဒါကြောင့်မို့ကြည့်ချက်လို့ဒီလိုပြောမှာပြောတယ်မဟုတ်ဘူးcomfortable တတောတတဖြစ်လို့လောက်လို့ပြရတယ်ဘာဖြစ်လို့အာသင်္ခါရကပြောင်းတော့သူကတတောတတဖြစ်နေတယ်လို့လို့လုံးချင်းစိတ်ကပေါက်နေတယ်အဲ့လိုမဟုတ်ပဲလေခန္ဓာကိုယ်ပင်မနဲ့နေရာမကောင်းဘူးစားတော့လည်းမကောင်းဘူးဆင်းရဲမပြေဘူးစင်မှာဖြစ်တယ်အာရောလာအဲ့ဒါဒါတော့ရေးသားဝင်တဲ့ခါမှာလေအစားအသောက်တွေနေထိုင်တွေကောင်းပြီးပေးတင်တာပြင်ပေးရတယ်အဲ့ဒါရေးကြည့်တယ်အာသင်္ခါရကလည်းပြောတာဟာကြောင်းပဲပြီးပြီးပေါ့တော့ထွက်တယ်ပုံမဟုတ်ဘူးကိုယ်ညာညာတမ်းမြေကြီးလာတယ်အိမ်တွေကမြင်းကျက်ကိုအိမ်တွေမြင်းကျက်တဲ့ပို့တွေကအသင်္ခါတွေကပြီးတော့သိခက်တယ်ခဏမရှိလို့ဟာဖုံးရပြောတော့မှမလုပ်ကျင်တော့ဘူးဒါကြောင့်မို့အစားအသောက်လည်းပဲတတ်နိုင်လားကောင်းတာလေးကိုရွေးချယ်ပြီးတွေးနိုင်ရမယ်ပြီးတော့နေရာလေးတွေကိုလည်းတတ်နိုင်လားအရှင်းအောင်လုပ်ပေးထားတယ်အဲ့ဆိုနေထိုင်တဲ့လုပ်ချင်စိတ်ကပေါက်နေတာဟုတ်ပြီနော်တစ်ကိုတွဲသင့်တော်တဲ့ကြောင်းအိမ်အိယာနေရာအူတူဘောစင်နဲ့တွေ့ကြုံရမယ်။နှင်းကိုရောစိတ်ပါရှင်နေရမယ်။ကာယပဒတိစေတပဒတိပဲလေ။ဒါစေတသိက်ပြင်ကြည့်။ကိုရောစိတ်ပါနှစ်ခုစလုံးရှင်နေနေမှာဘလောက်ပဲစိတ်တွေပါပါခန္ဓာကိုပြင်မှန်းလို့လည်းပဲမရဘူး။ဘလောက်ပဲခန္ဓာကိုကျမ်းမှတန်ဆွမ်းနေပါစေစိတ်မပိုင်လည်းမရဘူး။စားကောင်းစားတာပဲလေ။နေရာကောင်းနေရာတာပဲလေ။ဒါမှသူစိတ်မပါဘူးလေမရဘူး။ဒါကြောင့်မို့ကိုရောစိတ်ပါကျမ်းမှရှင်နေရမယ်တဲ့။တော့ရှိဘွားကဒါနာမှုအလေးလာညာခဲ့။ဩဒါဆိုကိုကိုပြန်လွှဲကြည့်လိုက်။ကုသိုလ်တဲ့နေရာမှာဘာဖြစ်လို့ကုသိုလ်မှာစိတ်ဝင်စားတာလဲ။ဒီဘွားမှာပါလာတာမဟုတ်ဘူး။အတိတ်ကပါလာလို့အတိတ်ကမပါရင်ကုသိုလ်စိတ်ကိုဝင်စားဘူး။ဒါဆိုရင်ဘာပေါ်ဆိုကွာတယ်ဗျာ။အတိတ်ကအလောဘအာကြည့်တဲ့လောဘအာနေတွေမြန်မြန်လူဖို့သူကပို့ဆိုင်တယ်။အတိတ်ကအလိုဘအားနဲ့လောဘအကြည့်နည်းနည်းလို့ပေါ့ပစ္စည်းရှိတာမရှိတာပြောတာမဟုတ်ဘူးနော်ပစ္စည်းရှိတာမရှိတာလည်းမဆန်ဘူးအတိတ်ကလောက်ခဲ့တဲ့အတိုင်းတော့ပြန်ပြန်လုပ်တာဟုတ်ပြီနော်အဲ့ဆိုရင်အနိကကပြင်ကြအောင်ပါကိုယ်နဲ့တင့်တော်တဲ့ကျောင်းအိမ်အရာနေရာဥဒုဘောစင်နဲ့ပြည့်စုံပါမယ်ပြီးတော့ကိုရောစိတ်ပါရှင်ရနေရမယ်ပြီးတော့အတိတ်ကဒါနာစတဲ့ကိုယ်တို့လောက်တဲ့အလေးချင်းရှိခရရမယ်အချက်၃ချက်
along say ba nyen shin du nya ma khain so de che tou che le pye so mo twe sat de che bi ya de ta yu na mo ma pyo mu le belo so pyo mo san mu le tu lo mo mu le da jao klei de ya o tin da ne lu ji tin da ma du le klei tin ne pon san lu ji tin ne pon san ne taw tin lo mi ya bu a sin say ba so de sa ga tu ku le ya te a ji de tat da shi ya ne a myo myin yin ba le da ga inside ပြီးတော့ outside ပြန်ကြည့်မယ်ဒီဝေစီပြေတော့မယ်ဒီကဘုတ်ကိုရှင်းဒါဆိုရင်စိတ်ပါလာပြီပြီးတော့ဉာဏ်ရှင်ဉာဏ်ရှင်မှာနှစ်ခုတော့အတိတ်ရဲ့ပြေစုံတာတက်တဲ့တော့စာအုပ်ကြည့်ပါနဲ့ရင်ပြီးတော့ပြောကြည့်ဟုတ်ပြီနော်အတိတ်ကဉာဏ်နဲ့ပတ်သက်တဲ့ကံကိုလောက်ခဲ့တာလည်းဖြစ်ကောင်းဖြစ်တယ်ပြီးတော့ဒီကဒီကလာလည်းဖြစ်ကောင်းဖြစ်တယ်အင်တွေဒီကျန်ပြီးတော့ကိလေသာဝေကိနာဘုရောကိုယ်စင်ကကိလေသာမဟုတ်ဘူးကိုစင်ကဝေးအဲကိလေသာမဝေးရမစလားအဲ့ဆိုဥစ္စာတီးသွားပြီဘလို့ဟောဝေးနဲ့ပြောတာလဲဒါတီးသွားပြီအဲ့ဆိုကိုယ်တို့လုံးတော့မယ်တခုခုလူတော့မယ်ဆိုရင်တတိထားတော့ကိုကတီးလို့လုံးတာပဲဘယ်ပြောတာကမှန်တယ်လေမလုပ်ရသူတီးတာလေလုံးတော့သူတီးတာမှာမဟုတ်ပဲနဲ့တချို့ရှိတယ်လေအင်္ဂလိပ်ပြင်ကျမှုဆိုတာလုံးတဲ့ချင်ပြောတာမလုပ်တဲ့ချင်ပြောတာမဟုတ်ဘူးလေဒါဆိုဥစ္စာကိုယ်တို့လုံးတဲ့ချင်ကမတူဘူးဒီမှာကတ်ခံနေစဉ်ဒီလောက်တော့နေရမယ်လေဟိုကတော့လာလို့ရှာနေတဲ့ချိန်ကအဲ့ကုသိုလ်တဲ့ချိန်ပေါ့ဘူးဒါပေမဲ့ကုသိုလ်ဖြစ်အောင်လုပ်နေတဲ့အချိန်တခုပဲမတူဘူးနော်ပြီးတော့အတဲ့ခါလေးကဖြစ်ကြောင်းပါတင်တော်တော်တင်တော်တဲ့ကျောင်းအိမ်နေရာပြီးတော့အစာအသောက်စတဲ့အရာတွေပြည့်စုံပါလေပြီးတော့နင်းကိုယ်ရောစိတ်ပါဆင်းရဲနေရမယ်ပြီးတော့တော့အတိတ်ကဒါနာစံကဲဥဒုကိုလုံးတဲ့အနေချင်းရားခဲ့ရမယ်စိတ်ထဲမှာရှိတာမပြောဒီထက်တပြောလို့စမ်းမလို့ဘူးအမလေးကိုကဒီကဆရာမဟုတ်ဘူးလေတခါကျအဲ့တိုင်းသွားလုံးနေတတ်တယ်အဲ့မှာတိတာမောဒီလူရဲ့ထောက်ကျက်တာမလို့ဘူးဟုတ်ပြီနော်အတိတ်ခါလေးကဖြစ်ကြောင်းကမေးဘူးတဲ့ကိုယ်စလေးနဲ့ကိုယ်စကောဟုတ်ပြီနော်ကိုယ်စလေးကိုယ်စကောညာနာဒီတော့နာတာဖြစ်ကြောင်းက89 95 2000ပေါ့ညာနာတာမျိုးဖြစ်ကြောင်းက89 88 96 98 2000ပါအာသင်္ခါရိကဖြစ်ကြောင်းက94 95ကြောင်းပြန်ပြန်ကြည့်အာသင်္ခါရိကဖြစ်ကြောင်းက9နဲ့မသိတော့တဲ့ကြောင်းတော့အင်းတဲ့ဆိုအိမ်ပေါ့ဟုတ်တော့လားကြောင်း9နဲ့သိတော့တဲ့ကြောင်းပြပြအိမ်ပြပြအစားတော့တို့တခုစီသွားမြူနေတွဲနေတာကိုနဲ့တင့်တော်လဲကြောင်းတော့ဟုတ်တယ်လေအစားတော်မကောင်းဘူးပြီးတော့ရတူလို့ပူရဆိုရမြန်မြန်ဘူးတို့အကောင်းကိုလင့်ပြနေတာအဲ့ကြောင့်ဦးဇင်းတော်ကလောပိရတယ်ကိုတို့လောပိလောက်တာပဲကွာတော့ပေါ်တော့တာဆိုရင်အဲ့မလောက်နဲ့တချို့ရှိတယ်ဒီလိုမစေချောင်းစေမထားတတ်ရင်ကိုတို့လောနေတယ်ဟုတ်လားအင်းတွေရင်ကျက်နေတယ်ပြန်လောနေမဟုတ်ဘူးရေဘုဒ္ဓနေသားလေးရေပဲကောင်းတော့ဟုတ်တယ်လေပုဒ်လင်းသားလေးဆိုတော့အဲသူတို့ပြောပုဒ်လင်းသားလေးဆိုတော့ဗာပဲပြောတက်နဲ့တလောက်တော့ကိုကနေပြီးတော့သူတို့ထိန်းချောင်းပေးရတယ်အဲ့တော့ကျောင်းကအကောင်းလို့ပြည့်စရာလို့လားမလီကျောင်းရလေပြန်ထွက်တာပြန်ထွက်လို့သူစိတ်ပါလေပေါ့သူတဲ့ပုံကောင်းတာပေါ့အဲလူချင်းတော့တက်တာလူချင်းတော့တော့ဒါတော့သူများညာလာတတ်မျိုးအာသင်္ခါရိကပြီးတော့တောတာတာဖြစ်ဖို့တော့ကိုကဗာပဲဖြစ်ပြီးတော့လာပြီအဲ့ဒါညံပြီးတော့တောင်းတာအတိတ်ခရီးကလုံးပြီးစရာမလိုပဲနဲ့အော်တိုတချို့ကြောင်းလေးဆိုရင်သွားတာနဲ့ဟာအဲ့လိုမျိုးဆက်ရတက်သွားတာအဲ့မှာအတိတ်ခရီးကဖြစ်ပြီးသားဘာလုံးပြီးစရာမလိုဘူးကြောင်းချီနေကြတော့အဲ့ဒါဥစ္စာတက်တဲ့တော့ကြောင်းကိုပြုတ်ရင်ပြရတယ်ဒါမဲ့တချို့ပြောသေးကြောင်းလည်းမလိုကြောင်းလည်းမလိုဘာနဲ့ပုံပုံရင်ကြောင်းတော့ပေါ့လူနေအိမ်ပေါ့ဘာဘာမစံဘူးတကယ်တကယ်ဆိုတော့ပညာဉာဏ်ရှိဖို့တော့လိုတယ်ပြီးတော့ရင်ကျက်တဲ့အင်တွေရှိဖို့လိုတယ်ရင်ကျက်တဲ့အင်တွေမရှိဘူးဆိုရင်ဗဇက်ကပြောတယ်မပြောတယ်မသိဘူးပြောလိုက်တာပဲလွယ်လွယ်လေးပြောလိုက်တာတစ်ချက်ပြောလိုက်တာနဲ့ဉာဏ်မရှိဘူးဆိုတာတန်ပေါ်တယ်ဘာလို့အင်တွေရင်ကျက်မှဉာဏ်ကလာတယ်အင်တွေရင်ကျက်မှုရှိရင်ဉာဏ်လာဘူးအဲ့ဒါသိကြလို့ထားပါစံဖို့တည်းပြောတာမဟုတ်ဘူးဟုတ်ပြီနော်အဲ့တော့တော့လာတာအတွင်းအပြင်လေးချက်ဟုတ်ပြီနော်
ပြီးတော့ညာနာကတယောကအတိတ်ပစ္စုပန်ပြီးတော့အာသင်္ခါရကတော့တော်တော်နေတာတော့အတိတ်ရောပစ္စုပန်ရောအတွင်းရောအပြင်ရောအတွင်းကကိုယ်ချမ်းမှာစိတ်ချမ်းတာအတိတ်ကဒါနစားတဲ့ကုသိုလ်တော်ပေါ့အပြင်ကကုသိုလ်ပေါ်စဉ်ပုတ်ချောင်းဒါဆိုရင်အပေါ်မှာကြည့်လိုက်သုံးလာတဲ့ပြည်ကြောင့်ကဘာလဲပါလဲအတွင်းနဲ့အပြင်ပဲညာနာတပြုတ်ကအတိတ်နဲ့ပြဆိုဒါပေမဲ့အာသင်္ခါရကကြတော့အတွင်းအပြင်အတိတ်ပြဆိုအပေါ်ပါလေဒီလိုသိရင်ရပါပြီလေဒါကမှန်လို့ရမှာလားကြားလို့မဲ့အဓိကကောင်းလာမှကျန်ဖို့ရည်ရှိတယ်အဲ့ဒါကုသိုလ်လုပ်ပြီးတတိတာထားတော့ဒါပို့ပြီးတိကျလာတာတော့အရင်ကနဲ့ဆိုင်အခုကုသိုလ်လုပ်တာပို့ပြီးတိကျပြီအဲ့ဒါပို့ပြီးတော့နေလာတယ်အဲ့ဒါကိလေသာပို့ဝေသွားတာကင်းသွားတာပို့ပြီးတော့ဝေသွားတယ်အဲ့ဒါကုသိုလ်လုပ်တာပူတင်နေတာဘုံတူဒါကြောင့်ဘုရားစာပေကိုဇနစ်တကျပေါ့နော်ခါကျအေးဘုရားစာပေလေးလာလို့ပဲအဲ့မန်တက်ပြီးတော့ဟိုးကဖြစ်သွားတာရှိတယ်ဘုရားစာပေကိုအပလန်လို့တဲ့နီးနဲ့လေးလာကြည့်လေးလာလေးလေးရင်ကျက်လေးလေးပဲရင်ကျက်ပြီဆိုရင်ညံကိုကောင်းလာတာလीအိမ်တွေရင်ကျက်မှာညံကောင်းတာမျိုးအဲ့ဒါကြောင့်ဆိုလို့ဘယ်စားပဲတင်တင်ဗျာညံကိုရင်ကျက်စေတဲ့စံဖြစ်ရင်လုံတော့တယ်အခုဆိုရင်စိတ်ပါညံရှင်သူများမခိုင်းဆိုတဲ့စကားပြောတာတာလွယ်တာအချက်၁၁ချက်ပါရဲ့အဲ့ဒီ၁၁ချက်ပါတဲ့တွေကိုသူတို့ဖြစ်မဲ့ဆိုတာဘယ်လိုပြောပြောပြမှာအခုတော့မဟုတ်ဘူးနောက်မှာပေါ့ဟုတ်တယ်မလားအဲ့ဒါဆိုစာသင်ရတာအရှုံးမရှိပါဘူးအခုကအချက်တည်တံမကောဘူးလေပြီးတော့ပစ္စည်းကိုတည်တံအပေါ်လူစရာလုံးလေအသည့်ကိုပြင်ပေးလိုက်အောင်ပဲဟုတ်တယ်မလားအသည့်လေးပြင်လိုက်တာနဲ့တပြင်းနဲ့မဖြစ်သွားလေအကျိုးကပုံများလာတာပဲလေအကျိုးလိုချင်လို့တော့မဟုတ်ဘူးဒါပေမဲ့အကြောင်းကောင်းမှန်းပြီးသွားတဲ့အတွက်အကျိုးကပိုကောင်းလာတာဒီလူတွေဒီစားတင်ပြီးတော့နောက်ဘွားကျရင်ဒီထက်ညံ့တဲ့ဘွားရောက်ရင်တော်တော်ကိုညံ့ပြင်းလို့ပဲတကယ်ပြောတာသူများတဲ့တာတဲ့စာပေကိုလေ့လာပြီးတော့သူများတဲ့တာတဲ့စိတ်ကိုမထားနိုင်လို့ဆိုတော့တော်တော်ညံ့ပြင်းလို့ပဲဒါပြောတဲ့လူတွေဒါကိုဘို့ဒီဘောဟောတော့ဘုရားတော်စာတင်ရင်းနဲ့ပြောပြတာပဲရှိတာလေပြင်ဖို့ပြင်ဖို့တပြည့်ပြည့်နဲ့ပြင်သွားတယ်ဒါချိန်နဲ့ပြင်ဖို့ပြောတယ်မဟုတ်ဘူးလေသူပြောတာဘုသူလို့တဲ့ချိန်ပြောတာလေတော်နာတာညာနာတာမျိုးအပြင်ခိုင်းဆိုတော့ဘယ်ချိန်မှမဟုတ်လို့လေကုသိုလ်လေးချင်းပြောတာလေကျန်နေတဲ့သူချင်းပါလို့ပြောတာမှမဟုတ်ပဲနဲ့သူကကိလေသာကင်းနေတာပြောတာမဟုတ်ကိလေသာမဝေးတာလို့ပြောတာအဲ့ဆိုရင်ဘာမှမဝင်နေစေရမရှိဘူးခိလေသာတားလည်းပြောသတိမဲ့ပြောနေကုသိုလ်လေးချင်းမတိကျရင်နိဗ္ဗာန်ကတော့နီးတာပဲဒီဘဝမှာအသက်နဲ့အာထုတ်တဲ့ဘဝကိုလည်းနိဗ္ဗာန်ရောက်မှာပဲဒါပေမဲ့သူကတော့အရင်ရောက်မှာပေါ့အသက်နဲ့အာထုတ်တော့ဘဝနဲ့ဒီလိုမျိုးသိပြီးတော့တိတိကျကျကုသိုလ်လေးလို့လေနိဗ္ဗာန်ရောက်တော့သူတို့တော့တော့ကြတာပေါ့။ဒါမှမဟုတ်ဘာဖြစ်လဲတော့ကြတယ်။ဘုဒ္ဓဘာလို့လည်းတော့ကြတာပါ။အာမင်း is ဘုဒ္ဓဘာလို့လည်းဘယ်လိုမှမစောဘူးအေးစေးသေးပဲ။ဘယ်လိုတော့ကြတာခမလည်းချီတော့ကြအောင်လား။ဒီကြတာဒီလိုကြီးကြွကြွပေါ့အောင်လား။ကြွရင်ကြွပေါ့အောင်ကြွလို့ရတာမဟုတ်ဘူး။ဘုဒ္ဓဘာမကြွသေးဘူး။သူကဓမ္မပြပြောက်တာလေ။ကဘာနဲ့တော့မဟုတ်ဘူး။အဲ့ဒါကြောင့်ဘေးအရာမဟုတ်စလို့မြင်းနဲ့နှိမ့်တယ်ပြောလို့မရဘူးမှန်တယ်ကောင်းတယ်လို့ပဲပြောလို့ရတာအဓိကမှန်ပြီးကောင်းဖို့ကောင်းတယ်မှန်ဖို့တော့မှန်တိုင်းမကောင်းဘူးကောင်းတာကသောဗနာပါရဏအစင်းနဲ့ရှိတယ်မှန်တာကပညာဆင်းမတူဘူးအဲ့တော့စေတနာကောင်းတိုင်းစေတနာမမှန်ဘူးစေတနာဆိုတဲ့စေတသိက်ကသောဗနာပါရဏနဲ့မတွေ့သေးသေးဘူးစေတနာကောင်းလို့ပြောလို့မရဘူးတဏ္ဍာနဲ့တွေ့တဲ့ပညာနဲ့မတွေ့ဘူးပညာနဲ့တွေ့မှကောင်းတယ်ကောင်းတယ်မှန်တယ်မှန်တယ်ဥစ္စာစေတနာကောင်းကြတယ်စေတနာမှန်မှန်ကောင်းပြီးမှမှန်ရင်မလွတ်ဘူးဟုတ်ပြီနော်သူကသောနာတော့ဖြစ်တယ်လေတတ္တလည်းရှင်တော့သိကြတော့သောနာတော့ဖြစ်တာသောနာမလို့ပြောပြောဘာပြောတာကောင်းတယ်လို့ပြောတာလေဒါပေမဲ့မှန်ဖို့မှန်မှာဖြစ်ဖို့လိုတယ်မှန်မှာဒိဋ္ဌိသမာဓိဖြစ်ဖို့ဆိုတော့ဘယ်ပြန်သွားမှာဝိရိယအောစုပြီးတော့ပညာအောစုမကတ်သေးသေးလေသိကြတယ်မှန်စီရအကြောင်းမရှိသေးဘူး။ဒါကြောင့်ဆိုတော့သောဗနာသောဗနာစေတသိက်25လုံးစလုံးကပ်ပြီးတော့မှန်တယ်မှန်ကောင်းတယ်ကောင်းတယ်လို့ပြောလို့တရားအားစူးစမ်းပြီးတော့အားထုတ်မယ်ဆိုရင်တော့မရစရာအကြောင်းရှိပါအောင်နော်။အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့အနေနဲ့ဒ
ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်များကိုပွားများချင့်ကြံကြိုးအားထုတ်တဲ့အခါမှာစိတ်မှဉာဏ်ရှင်သူများမခိုင်းတဲ့ကုသိုလ်ကိုလုပ်ပြီးတော့နိဗ္ဗာန်ကိုလင်းမြန်စွာမြဲမောပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Amen.